Thế alo mẹ mình là bà. Thì nên zoom mà suy nghĩ mẹ cháu đi à đó. Khăn ra nhà nhau, xưa là bà lê bỏ đi. Nó, ta lý à, nhớ đến cháu bù nì ra về. Nghe bố ra bà bảo nên đi à, thâu đủ đây. Nó, thu dưới mẹ mà đi nhu đây. Thì khăn ra nhà nhau, xưa là bà lông á. Đủ đấy, cháu bù nì ra phía. Nó, cháu bù nì ra thì mẹ, tại kia, Ini tara di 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 Tegay ku dai ku ja kanda ma nya yau bila da ku ku go me go to wa me me go no ku dai ku ja me go to wa da me go da ne di ni sao li to pha da bo le pha ra ho chan mi sia ro ye english lu yi da sao ba so sa ba ni pha pi da ba ma nao mo pha pha ni se bo ဒီစရာတော့ဘာပြောလဲဆိုတာဆိုတဲ့အကြောင်းပြောတာဒီစကလုံးလေးကကျွန်တော်တို့အားလုံးကြားဝူပြီးသားနော်ဒါသာရင်ဒီဒီမော့ဒါဘာပြောလဲဆိုတာအင်္ဂလိပ်လိုရေးထားတာကတော့တဒါဆိုတာနဲ့ပတ်သက်လို့အင်္ဂလိပ်မှာအလားတူတဲ့စကလုံးမရှိဘူးနော်တဒါကိုဒီနားလည်အောင်ပြောပြဖို့တော်တော်ခက်တယ်ဟာသူစားမှာဒါတဒါလူတိုင်းသိတာပဲကျွန်တော်တို့ဗမာလူမျိုးတွေတရားစာယုံကြည်တာတရားစာယုံကြည်တာအဲ့တော့ဘာလဲဆိုတော့သူကယုံကြည်တယ်ဆိုတာဘုရားတရားတန်ခါကိုနော်အထူးသဖြင့်ဘုရားကိုတရားကိုတန်ခါကိုနော်မိမိညာနဲ့နားလေသဘောပေါက်ပြီးကြည်ယူတာကိုမှတရားလို့ခေါ်တယ်အာကျွန်တော်သဘောကျသွားတယ်သဘောကျသွားတယ်နော်ဟုတ်လားအဲ့တော့ကျတော့အဲ့ကျတော့ဘုရားတရားတန်ခါကိုကိုယ်တိုင်ညာနဲ့နားလည်သူသဘောပေါက်မှဆိုတော့ဒီစကလုံးကိုနိုင်ငံရမှာမရှိဘူးဟဲ့လား dictionary ထဲမှာမရှိဘူး dictionary ထဲမှာတရားကိုအင်္ဂလိပ်လိုဘာသာဆိုတော့ belief ပေါ့ belief ဆိုတာကကျွန်တော်တို့ဘုရားဟောတဲ့တရားဆိုတဲ့စကလုံးထဲကအရင်ကိုလေးနက်မှုကွာတယ်ဟဲ့လား belief ဆိုတာယုံတာကြောင်းရတဲ့ကိုယုံတာ do you believe or not မယုံလားမယုံလားဟဲ့လားဟိုလာဘောလူရောက်တဲ့believe or not ဒီလောက်တွေရသွားတာဟုတ်လားဟိုဘုရားတရားတန်ခါရဲ့သူသမီးဓမ္မသဘောတရားကိုယုံကြည်ဖို့ဆိုတာဘုရားကိုယုံမှုတရားကိုယုံမှုတန်ခါကိုယုံမှုဆိုတာဘုရားဆိုတာပါတယ်တရားဆိုတာပါတယ်တန်ခါဆိုတာပါလဲပြီးမှယုံလို့ရမှာလေယုံကြည်မှပဲကိုးကွယ်လို့ရမှာဟာယုံကြည်မှပဲကိုးကွယ်လို့ရမှာအဲ့တော့တရားတရားဆိုတဲ့ตะกะลุงตะลุงตองมาโกโกไรน้าเนี่ยตะโบปอกอ่ะมั้ยဆိုတော့အတိပဲကိုအဲကြာတော့ပြုတ်ပြသွားတာလေကျွန်တော်ဟောလက်ဆက်ခံပြီးတော့အဲသူနည်းဒီပါမယ်เนาะခန္ဓာဉာဏ်ရောက်เนาะဉာဏ်ရောက်တာကအကျိုးကျေးဇူးရတာပေါ့ခန္ဓာဆိုတော့အရှုခံပေါ့เนาะအဲ့တော့ခန္ဓာဆိုတော့နားလေခုနတရားဆိုတဲ့သကလုံးเนี่ยကြိုက်ပြီးတော့ပြောပြပြီးနှိပ်ပြီးတော့နော်ခန္ဓာဆိုတာကိုနားလည်ဖို့ဆိုတာလေကိုယ်တိုင်ကိုကြဒီခန္ဓာကိုသဘောပေါက်မှတော့လေခန္ဓာဆိုတဲ့စကားလုံးကိုနားလည်မှဖြစ်တယ်။ဟုတ်ပြီနော်အဲ့တော့ကိုယ်တိုင်ကိုကြသဘောပေါက်တာကိုလည်းဘာလို့ခေါ်လဲဉာဏ်လို့ခေါ်တယ်။အဲ့တော့ခန္ဓာဉာဏ်ရောက်ဆိုတဲ့စကားလုံးမှာကိုယ်တိုင်သဘောပေါက်ဆိုတဲ့အဓိကချက်ကပါလာပြီ။အဓိကချက်ကပါလာပြီ။အဲ့ဒီကံချက်မပါပဲမသိပဲနဲ့မရပဲနဲ့ခန္ဓာလည်းမသိဉာဏ်ရောက်လည်းမသိဘူးအဲ့တော့ကိုယ်တိုင်သဘောပေါက်ဖို့ဆိုတာကနော်တင်ကြားပြီးတဲ့လူလည်းလို့မယ်လေ့ကျင့်မှုလည်းလို့တယ်နေ့စနစ်လည်းလို့တယ်ဟောအများကြီးလို့လာပြီခုနသရာပြားနဲ့တူတာပဲနော်ကိုယ်တိုင်သဘောပေါက်ဖို့ဆိုတာအဲ့ဒါတင်ကြားဖို့လည်းလို့တယ်တင်ကြားပေးမဲ့လူလည်းလို့တယ်တင်ကြားနိုင်ဖို့လည်းလို့တယ်အဲ့ဒါကိုယ်တိုင်လေ့ကျင့်မှုလည်းလို့တယ်นี้สนิทแล้วหมั่นบ่รู้เด้อฮะอายาจิหลุดไปพี่
အများကြီးလိုပါတယ်နော်ဒါဆိုရင်ခန္ဓာညာရောက်ဖို့ကကိုယ်တိုင်သဘောပေါက်ဖို့လိုပြီဟာဆရာတို့ကခန္ဓာညာရောက်ခန္ဓာညာရောက်တည်ပြောတာပဲခန္ဓာညာရောက်ကဘာများအကျိုးကျေးဇူးရလို့လဲဟာဘုရားဟောလို့ဒုက္ခလားအကျိုးကျေးဇူးရှိလို့လောက်တာလားမေးကြရှိတာဟာဘုရားလည်းဟောတယ်အကျိုးလည်းရှိတယ်ဟာဘာအကျိုးရှိလဲရှိရှိသမျှလောကီကုသိုလ်အာလုံးထဲမှာအကျိုးကြီးဆုံးရှိတယ်ခန္ဓာဉာဏ်ရောက်ပါ哦နော်ရှိရှိသမျှလောကီကုသိုလ်ကြီးအများကြီးရှိတယ်ဟာလားနော်ဒါနသီလသမထဝိပဿနာဟာလားအခြားခြားဟာလားဟိုလောကီကုသိုလ်ပုံညာကိရိယာဝတ္ထု10ပါးသာသဖြင့်နော်ဒုစရိုက်တွေဒုစရိုက်တွေသာသဖြင့်လောကီမှာလောကီနေထဲမှာလုံလို့ရတဲ့အရာအလုံးထက်အကျိုးကြီးဆုံးကျိုးကြီးဆုံးအများဆုံးဖြစ်တယ်ဟာခန္ဓာဉာဏ်ရောက်ဆိုတာဟာနော်ခန္ဓာဉာဏ်ရောက်သဘောပေါက်တာဒီရှိရှိသမျှကုသိုလ်အလုံးထက်ကျိုးကြီးဆုံးအကြီးဆုံးဖြစ်တယ်ကဲအကျိုးဘယ်လောက်များလဲဆိုနော်ရှိသမျှကုသိုလ်အလုံးထဲမှာခန္ဓာဉာဏ်ရောက်ကုသိုလ်အကြီးဆုံးပဲခန္ဓာဉာဏ်ရောက်လို့ဘာတွေလုပ်လဲဥမာဒါနလုပ်မယ်ဆိုရင်လူွယ်ပစ္စည်းလိုတယ်အလူခံပစ္စည်းလိုတယ်နော်ဟိုအလူခံပုဂ္ဂိုလ်လိုတယ်ဒါကစူဂျင်တဲ့စိတ်လိုတယ်တိတ်ကတော့ဒီကပေါ့အာသီလလုပ်ခြင်းလဲဆိုလဲသီလစောင့်တည်ဖို့လိုစောင့်တောက်တည်ခြင်းလည်းရှိတယ်သီလကျိုးပေါက်နိုင်စရာရှိတဲ့ပတ်ဝန်းကျင်လိုတယ်သီလကျိုးပေါက်နိုင်စရာမရှိဘဲနဲ့သီလစောင့်နေဆိုရင်မယုံဘူးဟုတ်လားဒါငါအရေးမတော့ဘူးဒုရမေရမစ္ဆပမာဒဌာနာတကယ်ရဲမတော့လားမတော့လားအရက်ဝိုင်းခေါ်သွားမှဟဲ့လားသူများတွေအတင်းတိုက်တာကိုကြုံမှဟဲ့လားအရက်တောက်ဖို့အချိန်ကြီးပြီးပေးလာတဲ့အချိန်မှမတော့မှဒါသူရမေရကံလုံတယ်လို့ခေါ်တယ်ထိုးဒီ၎င်းပဲဟဲ့လားဝဏ္ဏတိပါဒရှင်မတွေ့သေးဘူးပြောစီမတွေ့သေးဘူးဘူဟမတွေ့သေးဘူးတော့လုံနေလုံမယ်အဲ့တော့ကျူးလွန်စရာရှိတဲ့အချိန်မှလုံမှသာလေသီလလုံတယ်လို့ခေါ်တယ်အဲ့ဒီသီလကကျူးလွန်ရာရှိတဲ့တိုင်မှာတော့မှမိမိအသက်ကိုခန္ဓာကိုစွန့်ပြီးတော့လုံအောင်လုံသွားမှသာလင်းသီလလုံတယ်လို့ခေါ်တယ်ဟုတ်လားဒါသီလနော်အဲ့တော့သီလစောင့်မှုဆိုတာလွယ်မှတ်လို့လွယ်ဘူးနော်ကိုယ့်ဘောကိုအိမ်မှာတယောက်တည်းတကားပိတ်နေပြီးတော့သီလလုံတယ်လုံဝင်နေတဲ့သီလကျိုးပေါက်စရာဒီအာယုန်ဒီနဲ့တွေ့ထီတဲ့အချိန်မှာမိမိအသက်ခန္ဓာကိုမငဲကွက်ဖဲမကျူးလွန်အောင်စောင့်ထိန်နိုင်မှသီလလုံးနဲ့ကွက်တယ်။သမထနော်သမထဘလို့ဖို့ပါလို့လေသမထလုပ်ဖို့အ ਨੇ ဆုံးတော့စိတ်ဉာဏ်ရလို့အတန်ပလန်ဆိုတာသမထအောင်အနောက်ဆက်ပြီးဆုံးပဲအဲ့တော့သမာဓိရဲ့အကြီးဆုံးအနောက်ဆက်ကအတန်အဲ့တော့သမထလုပ်မဲ့သူကအ ਨੇ ဆုံးအစဉ်ကစိတ်ဉာဏ်ရလို့တယ်နော်ရိတ်တာသွားတဲ့စိတ်ဉာဏ်မဟုတ်ဘူးရိတ်တာမှာလည်းစဉ်းစားနေတာကိုယ့်အိမ်မှာလည်းစိတ်ဉာဏ်မဟုတ်ဘူးเนาะဒီလောကကြီးမှာစိတ်ဉာဏ်ရရဆိုတော့တော်တော်ရှားတယ်တော်တော်ရှားတယ်အခုခင်မှာပေါ့လေเนาะအဲ့ခါကျတော့ဒါနသီလသမထလုပ်ဖို့အချိန်ကြီးကတော်တော်ခင်းတယ်เนาะခန္ဓာဉာဏ်ရလို့ဘာအချိန်နေလို့လဲဘာမလို့ဟဲ့လားဘာမှမလို့နော်ကြိုက်တဲ့နေရာမှာလှုပ်ကြိုက်တဲ့ချိန်မှာလှုပ်ကြိုက်တဲ့ပတ်ဝန်းကျင်မှာလှုပ်ဟာလားစူးစူးပေါ်ရင်လည်းလှုပ်နော်ဈေးဝယ်ရင်လည်းလှုပ်စကားပြောရင်လည်းလှုပ်စာသင်ရင်လည်းလှုပ်ဟောဟုတ်ပြီနော်နောက်ပစ္စည်းပစ္စည်းရပါလို့လဲဒါနလှုပ်ဖို့ပစ္စည်းလိုတယ်သီလဆောင်မှုကုနာလိုပတ်ဝန်းကျင်လိုတယ်ဟာလားတမတာလှုပ်ဖို့နေရာထိုင်ခွင့်အနည်းဆုံးလိုတယ်နော်ခန္ဓာဉာဏ်ရောက်လို့ဘာမှမလို့ဘာမှမလို့ဟာလားအဲ့တော့အလွယ်ကူဆုံးဖြစ်ပြီးတော့အကျိုးအများဆုံးဖြစ်တဲ့အလုပ်ဖြစ်တယ်ခန္ဓာဉာဏ်ရောက်ပါနော်ဒါလေးတွေသဘောပေါက်ဖို့လိုတယ်ကိုလုံးနေတာခန္ဓာဉာဏ်ရောက်ဟာလားခန္ဓာဉာဏ်ရောက်ကဘယ်လိုလုံးမလဲဘယ်လိုခြေနေမှာလုံးမလဲဘယ်လိုခြေနေမှာဖြစ်ဖြစ်လုံးရတယ်ဟာလားနောက်တစ်ခုခန္ဓာဉာဏ်ရောက်ဖြစ်ဖို့အတွက်အတုံးချမယ်ပစ္စည်းကိုယ်ခန္ဓာပဲဘာမှမရှာကြမလို့
ဟုတ်လားဘာမှဆရာကြဘူးနော်မိမိကိုယ်နဲ့မိမိစိတ်မှာမိမိခန္ဓာရှိတယ်မိမိကိုယ်နဲ့မိမိစိတ်ကတော့မိမိကိုယ်နဲ့မိမိစိတ်ပေါ့ဒီ body ကဒီ mind ကတော့ဒီတိုင်းဒီတိုင်းပေါ့ဒါပေမဲ့ဒီ body နဲ့ဒီ mind မှာခန္ဓာသည်ဟူသော sugar ရှိတယ်ဒါဘုရားပြောသွားတာနော်ခန္ဓာသည်ဟူသောအရှိကံရှိတယ်ဒီကိုယ်နဲ့ဒီစိတ်ကိုပဲတတိထားမယ်ဝိရိယထားမယ်သမာဓိရှိလာရင်ခန္ဓာဆိုသောအရှိကပေါ်လာမယ်အဲ့ဒီခန္ဓာဆိုသောအရှိကကိုဉာဏ်ရောက်သွားရင်ကြည်မာကံကုတုရပြီဘယ်ချင်းအဲ့ဒီခန္ဓာကိုတွေ့နိုင်လဲမိမိကိုယ်နဲ့မိမိစိတ်ကိုတတိထားဝိရိယထားသတိသမာဓိကောင်းလာရင်တည်ငြိမ်လာရင်တွေ့တာပဲတွေ့တဲ့အခိုက်မှာဒါရုပ်ပဲသူ့သဘောပဲဒါနာမ်ပဲသူ့သဘောပဲလို့သဘောပေါက်ရင်အဲ့ဒီပေါက်လိုက်တဲ့စိတ်ဒီအဒီမာသုကုစိတ်ဒီမာသုကုစိတ်ဟုတ်လားအဲ့တော့ဒေသနာတော်ဒီမှာကြားဖို့မှာပေါ့ဗာလဲဟိုအိုးတရားလောက်ချက်ပြီးလူတာတဲ့ဆိုင်မေတ္တာစီလေးနွားနို့တစ်ညက်စာလောက်ပွားတာပူကျိုးရှိတယ်နွားနို့တစ်ညက်ကမှကြာအောင်မယ်ခုနကကိုယ်ခန္ဓာကိုဖြတ်ခနဲမြင်လိုက်တဲ့အခိုက်လေးကတဆက်ကံတော့မကြဘူးအဲ့ဒီကုသိုလ်ပူကြီးတယ်ကဲအဲ့တော့အကြီးဆုံးရနိုင်တဲ့ကုသိုလ်အလွယ်ဆုံးရနိုင်တဲ့ကုသိုလ်လုံးတဲ့မလုံးတဲ့နော်လုံးတဲ့မလုံးတဲ့ဟုတ်လားအဲ့တော့တိမ်မာများစွာလုံချင်ရပြန်ဒီကုသိုလ်ပမာဏကြီးမားလာမယ်မိုးဆက်မိုးအောင်များလို့ပဲများလာမယ်နှမ်းတစ်စီးရတော့စီမဖြစ်ဘူးနှမ်းနေများတော့စီဖြစ်လာမယ်ဒီကုသိုလ်တွေစုပေါင်းတော့အင်အားကြီးထွားလာမယ်ကုသိုလ်ကလည်းကုသိုလ်အာသေဝနာတက်မယ်အရှိကုသိုလ်ကနောက်ကုသိုလ်ကိုအကျိုးပေးမယ်စသည်ဖြင့်ခန္ဓာဉာဏ်ရောကုသိုလ်စိတ်လေးတွေများတဲ့များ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 လာတဲ့အခါမှာနော်ဒီခန္ဓာမှလွယ်ယူဘာမှမရှိသဘောတရားကလည်းအနိစ္စဒုက္ခအနတ္တပဲဆိုတဲ့အတိညာဉာဏ်ပေါ်ပြီဆိုရင်အဲ့ဒီအတိညာအပေပိတ်ပြီစေဘုံမှန်ကောင်းတာနော်အာဒါကောင်ပဲဒီခန္ဓာသဘောတရားကိုကြည်ညက်စွာနားလဲသဘောပေါက်လာလို့ဒီခန္ဓာကိုညာလဲဖြစ်လာပြီးဥပိ္ပခာလဲထားလာပြီးတွေ့တာမှုကံ့ညင်မှုတွေတော်တော်များများကင်းသွားပြီဆိုရင်တည်တဲ့အခါလက်ပြရဖို့တည်ကြတယ်အာတည်ကြတယ်နော်ဒါကသုခကြတော့အဲ့လိုသင်္ခါရုပ္ပခာညာလောက်နေညာရသွားလို့သိလို့ရှိရင်နောက်ဘဝမှာသောတာပန်လည်းဖြစ်မယ်၊နတ်ပြည်လည်းရောက်မယ်။ဟော။ဘယ်လောက်ကောင်းတာလဲ။နော်။လောက်ရတာတကူရရတဲ့အကျိုးကတကူတော့မှနော်။လူတိုင်းလူတိုင်းကအပင်ငရဲကြောက်တယ်။အာလူဘုံတော့မှပြန်မလာခြင်းတော့ဘူး။အဲနတ်ပြည်ဘုံတော့နတ်ဘုံကိုမှန်းညားတယ်။နတ်သမီးလေးတွေဖြစ်နေကြတယ်။ဟာလားချောချောလတ်လတ်လေးတွေဖြစ်နေကြတယ်။ဟာလား။သောတာပန်လည်းဖြစ်နေကြတယ်။အဲ့တော့လောက်ရမဲ့လုကတိတ်အများကြီးမဟုတ်ဘူးကိုမလုံနိုင်တာလည်းမဟုတ်ဘူးကိုမလုံတတ်တာတော့ဖြစ်ချင်းနေတယ်နော်ကိုမလုံတတ်တာပဲဖြစ်ချင်းနေမယ်မလုံတတ်တာကိုလုံတတ်အောင်သင်လို့ရတယ်ဟဲ့လားလုံတတ်ပြီးရင်တော့မလုံနိုင်ကြအကြောင်းမရှိဘူးဘာဖြစ်လို့လဲဆိုတော့ तू ကအချိန်တိုင်းလုံရတဲ့အရာမျိုးပေါ့နော်အချိန်တိုင်းလုံရတဲ့အရာမျိုးပေါ့အဲ့တော့ခန္ဓာဉာဏ်ရောက်လုံနိုင်ဖို့ကိုသင်ကြားရမယ်၊လေ့ကျင့်ရမယ်။အချိန်တိုင်းလုံနိုင်ရမယ်။ချိန်တိုင်းလုံနိုင်။ဒါဆိုရင်ခုနကလောကီမှာလုံနေတော့မှလည်းကြီးမားဆုံးကုသိုလ်ရတယ်။အဲလောတန်ត្រာကမထွက်သေးလို့လောကုတ္တရာကိုမရောက်သေးတော့လည်းပဲတန်ត្រာမထွက်သေးရင်လည်းနောင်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 ဘဝတွေဟာသိချရတဲ့ဘဝဖြစ်တယ်။ဒီမှာဘဝများအထုပ်သွားတဲ့ကုသိုလ်အကျိုးကနောက်ဘဝနောက်ဘဝတွေမှာလည်းဝိဘက်အကျိုးဖြစ်သွားပြီးတော့အကျိုးတရားမှုရှိမှာဖြစ်တဲ့ကြောင့်ပေါ့နော်တစ်ချိန်ချိန်မှာဒီတန်ဓာကလွတ်သွားမှာသိကြတယ်သိကြတယ်နော်ဒီမျိုးစစ်ပါသွားရင်တော့မျိုးစစ်ကဟိုပြက်စီးသွားမှာမဟုတ်ဘူးတနည်းအားမှာအပြင်ပေါက်မှာပဲအဲ့တော့ငါဆရာနောက်ဘဝမှာလာမဟုတ်ဘူးအခုဘဝမှာလဲအခုလို့အခုတည်းကကိုအပင်ပေါက်အသီးစားနိုင်တာပဲနော်ဒါကတော့မိမိနဲ့ပဲဆိုင်တော့တယ်
ဟိုတင်ကြပြီးတဲ့ဆရာရင်းနဲ့မဆိုင်တော့ဘူးနော်အဲ့တော့ကိုကိုကိုမေးပါလူဘွားရောက်လာပြီလူလောကတောင်းတွေလောက်ရပါတယ်ကာမအာယုန်တွေကာမဂုဏ်တွေလက်ခံစားရပါတယ်လောကီဝိတ္တရားတွေလောက်ရပါတယ်လောကီဝိတ္တရားတွေလုံရင်းနဲ့ပဲလောကီကုသိုလ်ဆိုတာလည်းလောက်ရပါတယ်လုံလဲလုံကြပါတယ်ဒါနလုံလိုက်သီလလုံလိုက်ဓမ္မကလုံလိုက်ဘာဝနာလုံလိုက်သတိဖြစ်နော်လူဘွားရောက်လာတယ်ကုသိုလ်တွေလောက်ခွင့်ရှိတဲ့ရက်ကိုရောက်လာတယ်ထွေထွေကုသိုလ်တွေလည်းလုပ်တယ်အကြီးမားဆုံးကုသိုလ်ကိုလုပ်ဖို့အခွင့်အရေးလူ့ဘဝမှာရနေပြီ။နားလား။အကြီးမားဆုံးကုသိုလ်လုပ်နိုင်တဲ့အခွင့်အရေးကခန္ဓာဉာဏ်ရောက်ကုသိုလ်။အချိန်မြွေးနေရမြွေးလဲလုပ်လို့ရတယ်။လုံနီးကြိုင်နေတဲ့သင်ကြားနေလို့ရတယ်ဆိုရင်လုပ်ဖို့ပဲလိုတော့တယ်။နားလား။မိမိလုပ်နေကြလောကီဝိတ္တရားတွေလည်းမပြတ်နေသွားလို့လည်းရတယ်။ဒါတွေအကုန်ဆုံးလွန်ပြီးတော့ခွဲခွာပြီးတော့လောရတာလည်းမဟုတ်ဘူးနော်ကိုလုံးနေလုံးနေရင်းနဲ့ပဲဟုတ်လားတတိထာဝရိယဆိုင်တီကြီးအောင်နေတီကြီးအောင်နေဆိုတာထွေထူးမဟုတ်ဘူးကိုစီစီသမ ्या အာယုန်နေတော့ရှောင်မလိုက်ပဲကိုစစ်လေးညီအောင်နေတာအဲ့ဒါတီကြီးတာပဲနော်တမာရီဆိုတဲ့စကားလုံးကခက်ကြီးတို့ထင်နေဦးဟာတမာရီဆိုတာပါလေမိမိစိတ်ငြိမ်းတယ်တည်တယ်ကြည်တယ်အာယုံကိုလည်းတည်တယ်အဲ့ဒါကတမာရီလို့ခေါ်တယ်အဲ့ဒါဆိုအပြင်အာယုံနဲ့တွေ့တယ်ဟုတ်လားအာဒီမှာတွေ့ကြအာယုံနဲ့တွေ့တယ်အာယုံတွေနဲ့ကိုမလိုက်မှလိုက်ရင်စိတ်ကတော်လုံးတယ်အဲအာယုံကိုနောက်မလိုက်ဘူးတိကနာတည်တယ်မိမိစိတ်ကိုအာယုံဘယ်အာယုံနဲ့တွေ့တွေ့ငြိမ်အောင်တည်ကြည်အောင်ထိန်းထားရတယ်အာယုံနဲ့တည်တယ်စိတ်ကိုလည်းထိန်းထားရင်အဲ့ဒါတမာရီပဲလေဟုတ်လားတမာရီပဲအဲ့ဒါတမာရီပဲတမာရီအိမ်တွေလို့ခေါ်တယ်တမိန်တမာဒိန်တွေလို့တော့ခေါ်သေးတယ်ဟုတ်လားအဲ့ဒီတမာရီကအာကုံလာတမာရီဘူပေါ့ဆိုလိုတာတရားတွေကတမင်တကာလောက်ရတဲ့တရားရှိတယ်ဟာသွားရင်နိုင်လို့လို့ရတဲ့တရားတွေလည်းရှိတယ်အဲ့ဒီတဲမှာဒီခန္ဓာဉာဏ်ရောက်တရားဆိုတာကတမင်တကာလောက်ခြင်းလဲလောက်ရတယ်သွားရင်နိုင်လောက်ခြင်းလဲလောက်ရတယ်လုံနိုင်ဖို့လုံတက်ဖို့လုံတဲ့ညစနစ်နားလည်ဖို့ပဲလိုတယ်အဲဟုတ်ပြီဒါဆိုရင်တော့ကိုဘာလုံမလဲဟဲ့လားအလဟဒအချိန်ညုံနေမလားတော်ကြီးရောကြီးကုသိုလ်တော့ပဲလုံမလားကြီးမားဆုံးကုသိုလ်ကိုလုံမလားပဲချိန်လုံးမလဲမနေ့မှလားညနေမှလားဘိုးချိန်မှလားဒီချိန်မှလားကိုကိုကိုမေးပြီးတော့ကိုကိုကိုဖြေထုတ်ပြီးတော့ကိုကိုကိုလှုပ်ဖို့ပဲကြံတော့တယ်ဟုတ်လားခဲ့အဲ့တော့ခန္ဓာညာရောက်လုံးနေကြတဲ့မိတ်ဆွေတွေဗာညာသိချင်တယ်ပါများတွေ့ကြုံတယ်ပါများအခက်အခဲရှိတယ်။ဒါအောင်မိမိတွေ့ရှိထားတာဒီမိမိသဘောပေါက်ထားတာဒီမိမိဟာနေစဉ်နဲ့မြခန္ဓာညာရောလုံနေတဲ့ဟာဒီမှာဟာမရှင်းလင်းတာတွေရှိရင်ဆွေးနွေးကြမယ်ဟာလာချိန်နှန်းချိန်နဲ့လုံနေဖို့ပဲလိုတော့တယ်နော်လုံနိုင်အောင်ကြိုးစားကြပါဟုတ်ပြီကဲဆွနေကြပါဦးနော်လို့ပေါ့โอเคဓမ္မအောင်မှာရှိတဲ့ယောဂီများခင်ဗျာမိမိတို့အားထုတ်ထားတဲ့တရားဓမ္မလေးများကိုဆရာကြီးကိုဟိုဆွနေပေးဖို့တဲ့ခေါ်ပါတယ်ယောဂီများနေပေးဖို့တရားတော်မူကြပါ။ဟိုအရင်ဆွေးနွေးဘူးတဲ့သူတွေကလည်းပြောနိုင်သလိုအကမ်းမမဆွေးနွေးဘူးတွေလည်းပြောနိုင်ပါလေ။ဟုတ်လား။ဒီ zoom မှာလာရောက်ပြီးတော့နားထောင်နေအာဆွေးနွေးကြရဆိုတဲ့အခါမှာနော်ဟိုဘသူကိုမှလည်းဟိုရှက်စရာလည်းမလိုဘူး၊ကြောက်စရာလည်းမလိုဘူး။
ပါကြောင့်လဲဆိုတော့ခန္ဓာညာရောက်ခေါင်းစဉ်အောက်မှာအတူသွားတဲ့သူတွေဖြစ်ကြတယ်ကိုယ်ဘလောက်ညာရောက်လဲကိုယ်ခန္ဓာကိုဘလောက်သဘောပေါက်လဲသဘောမပေါက်သေးဘူးလားပေါက်ကျွန်တော်တို့ပြီးနေတာနေစနစ်ပဲရှိတယ်အဲဒါနေစနစ်မတည်ပဲလို့ရတော့လဲမရဘူးအဲနေစနစ်တည်ဖို့အတွက်ကြတော့ကြောင်းနဲ့တောင်မိမြဆွေးညီမှာပဲရပါတယ်နော် ခန္ဓာထောင်ရင်တော့နေစနစ်မရဘူးလုံးကြီးမှာနေစနစ်ဆိုတာလုံးကြီးမှရတာနားထောင်ရင်လည်းနေစနစ်မရဘူးမော်တော်ကားနီးဘလောက်မော်တော်ကားမောင်းနီးဘလောက်ပဲအလုပ်ကျတာကျတာမမောင်းတတ်ပါဘူးတက်မောင်းကြီးမှပြီးတာသုံးနေလောက်မှရေကူးတက်ရေကူးတင်ရေကူးနီးဘလောက်ပဲအရာဖတ်တာဂျင်ကူးတတ်ပါဘူးခန္ဓာညာရောက်လေသုံးနေကောင်းပါပဲခန္ဓာဆိုတာဘလောက်ပဲပြောတာခန္ဓာကိုမတွေ့ဘူးဒီခန္ဓာကို မတွေ့ပါဘူးတွေ့ပါဘူးအဲ့တော့လက်တွေ့လုံကြီးမှာသဘောပေါက်မဲ့အရာတွေဖြစ်ပါတယ်လက်တွေ့လုံတိုင်းလေလွယ်လွယ်သဘောပေါက်လားရှောစုသဘောပေါက်လားဆိုတော့မဟုတ်ပြန်ဘူးသူ့မှာလည်းအခက်အခဲတွေရှိတယ်အသေးစိတ်အနုစိတ်ဟုတ်လားဖြည့်ရှင်းရမယ့်ပြဿနာတွေရှိပါသေးတယ်အဲ့ဒါကကြတော့ဆွေးနွေးကြပါ โอเคဆရာကြီးဘယ်သူမှမဆွေးနွေးသေးခင်ကျွန်တော်ဆွေးနွေးခွင့်ပြပါဆရာကြီးဟုတ်ကဲ့အာဒီနေ့နေ့လည်းတရားရှုမှတ်မှုလေးနဲ့ပတ်သက်လို့ဆရာကျွန်တော်ဆရာကိုတင်ပြခွင့်ပြပါအဲဒီနေ့နေ့လည်းကမှတရားရှုမှတ်တဲ့အခါမှာဆရာအတွေ့တွေကတော်တော်ပြန့်လွင့်ပါတယ်အဲအတွေ့တွေကတော်တော်ပြန့်လွင့်နေအဲအဲ့တော့ကျွန်တော်ဘာလုပ်တော့ဆိုတော့ဒီနေ့ကပြည့်ပြန့်လွင့်တော့ကျွန်တော် တရားထိုင်ရတာပေါ်ချွတ်ချွတ်လို့ဤဖြစ်နေတယ်အဲအဲ့ဒီစိတ်ကလေးကိုလည်းသိရင်ကနေပြီးတော့အာနာပါနပြန်သွားပြီးတော့ဒီဟာလေးကိုတမာတိတည်တော့ဆူဆူဆိုက်ဆိုက်လုံးမလာမသိဘူးဆိုရဲ့အဲ့လိုအတွေးတွေကလည်းဝင်တယ်အဲ့လိုတွေးလည်းသိနေအဲ့ဒီအတွေးကိုလည်းသိနေတယ်အဲအဲ့တော့အဲ့လိုတွေးတာကိုလည်းသိတယ်အဲနောက်ပြီးတော့အစောနာပေါ်ချွတ်ချွတ်ဖြစ်နေတာကိုလည်းသိတယ်ကိုယ့်ရဲ့အတွေးတွေဟိုတ
ဒီပြန်နေပြန်နေစိတ်ကလေးကိုပဲထိထားကြည့်နေတယ်အဲဘာကြောင့်ပြန်တော့ပြန်နေအကြောင်းအရာကဖယ်ကိုပြန်တော့ပြန်နေကိစ္စကဘာလို့ဘာဘယ်လိုပြန်တော့ပြန်နေဟာလေးကိုပြန်ကြည့်ဒီတဲ့အခါမှာကြတော့မှကိုတွေးနေတဲ့အတွေးလေးတွေပေါ်မှာကိုယ့်ရဲ့နောက်ကတတိလေးကကလိုက်တဲ့အခါမှာအဲ့တွေးလေးပေါ်ဘာကြောင့်တွေးလဲဆိုတဲ့အကြောင်းလေးကိုသတ်တွေ့တယ်အကြောင်းလေးကိုသတ်တွေ့တော့မှအကြောင်းကနေပြီးဘာဖ
ဒီအယုံအတွေ့အယုံလေးကိုတည်လိုက်တယ်ဒီအယုံအတ္တတာတက်လာတဲ့စိတ်ကဒေါသအဲဒီလိုမျိုးဒါလေးတွေကိုလည်းပြန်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 သိရင်သိရင်ပဲဘယ်လိုဖြစ်သွားတယ်မသိဘူးဆရာအဲလိုမျိုးလေးပေါ်မှာပဲသူ့ကိုဟိုဖြစ်ကျင်တဲ့လောက်တွေမင်းသဘောငါသဘောလည်းမဟုတ်တော့ဘူးမင်းသဘောတက်တက်ကြီးတစ်ခုကိုပဲအဲကိုကလိုက်တိပေးနေဖို့ပဲရှိတော့တယ်ဆိုပြီးသူ့ရဲ့အဖြစ်လေးတွေ ตัวละไล่ติเบนี่โบเว้ยชื่อတော့เลยสุบิตู้เยอะเลีดิตู้เยอะจองเลีดิตู้เยอะอโจเลีดิปอลาเดตู้เยอะอะเทอายุงเยอะฉีกันพี่รอผิดละดิเบ็ดก็สึกเลีดิโหจีนจีนอ่ะนี่พี่รอมะตันมะชุโลหมัดโลกองพี่รอตะโกลงโหช่องจี้พี่หมัดโลกองพี่รอกูจีนตีละเจอายุงเลี้ยงปอลาเดอชุกันเลีดิโหตุยละดิโลเลจีนจีนเนี่ยบาผิดตองซอ တော်တော်လေးတည်ကြည်လာတယ်မှလို့လဲကောင်းလာတယ်မှအားလဲစိတ်လာတယ်ကိုယ့်ရဲ့ဒီပေါ်မှာရှေ့စိတ်ကလေးကိုနောက်စိတ်လေးထပ်တည်နေတယ်တီးတဲ့ဟာလေးပေါ်မှာပြန်ပြန်တည်နေတယ်ဒါလေးတွေကိုရင်းတည်ရနေပြီးတော့ဇာနာလို့တရားမရာမှာအစောပိုင်းလို့ပေါ်ချွတ်ချွတ်ဆိုတာတခုကတောက်သွားပြီးတော့ဒီလိုမျိုးလေးဒီနေ့အချိန်လေးကိုဆရာတို့တင်ပြခြင်းဖြစ်ပါတယ်ဆရာဟုတ်ပြီအဲ့ဒါက အတွေးကိုအတွေးတိုင်းထားမယ်ဒါမှမဟုတ်အတွေးနောက်လိုက်နေတယ်ဆိုရင်တော့အတွေးကြောင့်ဖြစ်တဲ့လောဘဒေါသမောဟဒါရီ
ကျွန်တော်တို့ကခန်းစားချက်တွေဖြစ်လာမှာပေါ့နော်ဘောဘတော်တော်မောဟစွာခန်းစားချက်ကြောင့်ဖြစ်တာဟုတ်လားကျင်းတဲ့ခန်းစားချက်မကျင်းတဲ့ခန်းစားချက်ပေါ့ကျွန်တော်တို့ပြောပြောပြောရအောင်ဟုတ်လားဒုစရုံကတွေးဆိုတာအကြောင်းအရာတစ်ခုဇလံတစ်ခုလူပုဂ္ဂိုလ်တယောက်စသည်ဖြင့်တွေးဖြစ်တာဟုတ်လားအတွေးသည်အာယုံနော်ဓမ္မအာယုံလို့ခေါ်တာပေါ့နော်စိတ်ကြောင့်တွေးတာစိတ်ကနေတွေးတာဓမ္မအာယုံလို့ခေါ်တ
အတိအတွေ့ကသူယူပါရုံတက်တာကဏ္ဍဥဒ္ဒတာဖောတာပါရင်ခေါ်တာပေါ့နော်အတွေ့ဆိုတာကစိတ်ကြောင်းဖြစ်ပေါ်လာတဲ့အတွေ့တွေကြတော့ဓမ္မယုံကိုခေါ်တယ်နော်ဓမ္မအယုံကိုဓမ္မယုံပေါ့အဲ့တော့အယုံကိုခံစားနေရင်ဒီအယုံနဲ့ပတ်သက်ရင်အကုသိုလ်ဖြစ်ရင်ဖြစ်လဲကုသိုလ်ဖြစ်ရင်ဖြစ်မယ်ကုသိုလ်ဖြစ်ရင်အယုံနဲ့ဖြစ်ရင်ဖြစ်မယ်ကုသိုလ်ဖြစ်ရင်အတွေ့နဲ့ဖြစ
Era a two sudo ayunja Kosima ba kanda polade. Tenor canania gongs in Bomali. Okay, sir. Hala. Jai de Majabu. Winner cannabo. Winner cannabo. Hotala. Oh, now, low by pide, doda pide. Eh, daddy le? Oh, then carre canaru. Okay. Seen it when we are a bo. Okay, sir. No? And I'm gonna see it when we are a bo. No? So. Kana Sudaga, the Novia Shugao. Same pite, Kunaga, the Bodiaru, Nan Kori. Eh, Nan Sudao, Bong Sudarao, Nan Kana Lukori. Ero, Tweede, Kunago, the Nangolu, Tweede, Jai Dware. What Jai Dwarao, Gila, Kana Gita. Tweede Sudao, Tweede Sudao, Jai Dware, Jai De the Boa, Kana the Boa. A tweet out Majangs, Majaja the Wallet, Canada. Jay Majaja the Ball tweet. Canago tweet, Canago Tota Luyare, Canago Susan Luyare, Canal Yan Peter solution. No? Can I the water about what you get? Yan Akong Agenda, Kuna Tuya, Ayogame. A Tuya Ayogame. No? A Tuya Ayogame. No? A Tuya Balu Ayogalas or two, Api me. กิริตาไม่ใช่ตัวบ่กิริตาเนื้อตัวบ่ว่าตัวอาปีเดกิริตาอูจีตาอูนะคุณอาดูยังงามบูตากะอาดูยังงามบูสุดเลยว่าอาเดทีกิริตาอูเผยความอะไรบีอาดูยูใจนี่เลยใจนี่เดียวจีจีอาเปไปกิริตาไปพี่ว่าจีจีตรีทาร์เซนตัวกิโยจาวาเออมาใจเดาเลยตรีทาร์มาใจเดาพี่โยจาวาเออาดูยังไปกูมาไล่กูอาดูยังพี่ตัว ขันธ์5ตัวนี้ตริธาระขันธ์5ดีตัวคุณน่ะโลภะโทสะโมหะโทสะตัวอบังผลเนี่ยอันเนวาอันเนวาอันเนวาก็จะเรียกว่าตริกองนาริตมาริกองนาริก็ดีเสมาชีเดขันธ์5นี้กูจีนเนี่ยเป็นชาๆกูมาชีเดขันธ์5นี่แหละถึงชาละได้ถึงชาละได้อะล่ะปูญาลีเตนาลีลุตาลียาลีนี่ เนาะอําดันเซมซาบ่กองเนี่ยโอเคครับอําดันเซมซาบ่กองเนี่ยลูเดียก็บ่จีนน่ะพิงเนี่ยบ่โดนาผิดตัวได้สุบาละโอเคเนาะโดนาผิดตัวได้เฉยมากูกูเลยปูบ่ติ้นตัวได้ครับครับล่ะปูตัวได้ตัวตีซ้อบ่ถูกป่ะติ้นตัวได้ตัวว่าย้อบ่ครับเอาล่ะจ้างตัวได้ตัวปะทุยบ่ครับครับอะไรสิ ชื่อเสียตลอดเลยลูกกูเว้ยที่เคยยิ้มมาบุ๋มเนาะแล้วมาเจอหน้าเด็กสี่ลูกตรีทาร์เลยเด็กโตตาลูกตรีทาร์เลยเด็กโตตาจังกูเสียแต่มาปูนีบาลาอะกูเสียแต่มาปูดูเว้ยกูขันนะกูยิ้มมาเลยปูอะไรเต้นอะไรจันอะไรเต้นอะไรอะไรพี่นีบาลาโอเคใช่ไหมข้างหน้าอวี๋มาบุ๋มตัวบุรุษก็ไม่ใช่บุ๋มเนาะตรีทาร์อะไรเนี่ยปูอะไรเบ้โอเคใช่ไหม อะไรอะไรดีกว่าโอ้อายุนี้กูสูงกันพี่อยู่ทะเลสูงเชียงอเมริกาที่ยาวตัวเราเลยโดยที่ทุนนี้ยังเนี่ยกูไปสูงกันตัวอยู่ที่อาทุลุยามันโอเคใช่ไหมอะไรการก้าจงยาบาลีเนี่ยนะโอ้โลบาสิอะไรมาดูอเมริกาสิปูโลจินาสิ
ala tu ta phat tu ga raw ma ti bu ko wa yang wae lut lut pu byo chin lai de se pu lo chin lai de se ala ala de law ta thong mya ma sa ga na thong pu byo lai yin byo chin lai de se no a mu ma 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 ne so yin byo mi lai de a byo chin na sait de po lai de ka ma tadi tha lai ka ma oh da li ya tu bat tu sait ka be tadi ya be a ra balance lo twa da ba sat ka ma thwat la raw thwat la raw thwat la raw sait the ma raw phit de tage ba sat ka ma thwat la raw tot tot thu sa ne kai sa de ဟုတ်ပါတယ်သူကလည်းသိစားဟုတ်လားအဲဒေါသလည်းထုံနေလေကောင်းမယ်သူတွေ့ရင်တော့ပြောထလိုက်တော့မယ်ဘလို့ဘလို့ပြောထလိုက်မယ်စကလုံးညီစီကားတာတတိလေးနဲ့လည်းနေလိုက်ရောမပြောဖြစ်တော့ဘူးစကလုံးညီပြောင်းသွားတယ်ဟုတ်ပါတယ်ဆရာစကလုံးညီပြောင်းသွားတယ်ဒါတရားအထုတ်နေတာဒါတရားအထုတ်နေတာဟုတ်လားနော်ဒါတရားအထုတ်နေတာဟုတ်လားအဲ့တော့ရှုစရာအရှုခံခန္ဓာလည်းမရှားဘူးကိုယ်စိတ်မှာဖြစ်တဲ့သဘောတရားမှန်ကအကုန်လုံးရှုလို့ရတယ်ဟုတ်ကဲ့ဆရာဟာကိုကိုမှာပေါ်နေတဲ့သဘောတရားမှန်ကအကုန်လုံးရှိလို့ရတယ်။ဟုတ်ကဲ့။သူကတတိထားလိုက်ရုပ်ပဲလို့။တတိထားလိုက်ဖို့ပဲလို့။နော်။တတိထားလိုက်တာနဲ့ဒီသဘောတရားတွေကိုတွေ့မယ်။ဒီသဘောတရားတွေအပြောင်းအလဲကိုတွေ့မယ်။ခုနကဘလို့ရောင်းလိုက်ချင်တာအခုကျတော့ဒီလိုမဟုတ်ပါလား။ကိုယ်စိတ်လေးပြောင်းသွားတာလည်းတွေ့လိမ့်မယ်။အဲလိုလေးချင်းအားလေးတွေကောင်းလာခဲ့တဲ့အချိန်မှာဆရာဘလိုပဲဖြစ်ဖြစ်ရောင်းဝယ်ဟိုကုမ္ပဏီတွေနဲ့ပဲရင်ဆိုင်ကရင်ဆိုင်ကနောက်ပြီးတော့ဟိုအင်မတန်မှအဝယ်ခက်တဲ့အဲရောင်းခက်တဲ့ကစတမာနဲ့ပဲရင်ဆိုင်ကရင်ဆိုင်ကကိုယ့်ရဲ့ရင်ဘတ်ထဲမှာသူ့ကိုပြောကျင်တဲ့စိတ်ကသူ့ကိုတုတ်ပြန်ကျင်တဲ့စိတ်ကဖြစ်တယ်ဖြစ်တာပေါ့ဖြစ်တယ်ဒါပေမဲ့ဒီအလေးချင်းကောင်းလာပြီးတဲ့နောက်ပိုင်းမှာဆရာသူ့ကိုပြောကျင်တဲ့စိတ်ကိုကိုကကြိုတွေ့နေတယ်လို့တော့သိရဟုတ်တယ်အဲ့လိုတည်ရတော့ပြောပြဖို့ကတော့ဘယ်လုံးမှမရှိဘူးဘယ်လုံးမှမရှိတော့တဲ့အချိန်မှာနံပါတ်1အေဂျင့်သွားတာကိုနံပါတ်2အေဂျင့်သွားတာကကိုပြောခံရတော့မယ်သူပြောခံရမယ်သူကလည်းသူပြောခံအောင်လုပ်ထားမှသူသိတယ်အရင်တော့ကကိုတက်နိုင်ဒါဆိုရင်တန်းပြီးတော့ response တန်းပြီးတော့တန်းရိုက်ထည့်လိုက်တယ်ဟာဘာဖြစ်လို့အခုဒီလိုဖြစ်တယ်လဲဆိုတာကိုဒါလေးတွေကကျင်းတဲ့နှစ်သက်ဖွယ်စရာအင်တန်အောင်စရာကောင်းတဲ့အတွေ့အထိလေးတွေကိုကိုယ်တိုင်နဲ့ပြန်ခံစားရတာဟုတ်တယ်ဆရာကြောင့်မို့ဒီအလုပ်ကကန္နာညာရအလုပ်ကလက်တွေ့ဘဝမှာ daily life မှာအများကြီးအသုံးဝင်တယ်ဟုတ်ကဲ့ပါဆရာဒါဆိုကျွန်တော်တို့ကနေ့တိုင်းနဲ့များကြိုက်တဲ့အရာမကြိုက်တဲ့အရာများအများအားကြုံပြီးတာအဲဒုသပြင်ကလာစာဝန်နေမှာအဖြစ်ဖြစ်စားတယ်တောက်တယ်ကိုမကြိုက်တဲ့အရာလည်းတွေ့တာပဲကြိုက်တဲ့အရာလည်းတွေ့တာပဲဟုတ်ကဲ့ကိုကကိုယ်တတိလေးနဲ့နေတဲ့ခါကျတော့ကြိုက်တဲ့အရာလည်းအများကြီးမစားတော့ဘူးမကြိုက်တဲ့အရာလည်းဟာအခုဒါစားတင်စားလိုက်တာပဲဆိုပြီးစားလိုက်တာပဲဟုတ်ကဲ့နော်သူများတော့မသိကိုကိုတိုင်တော့အရင်ဆုံးဤချမ်းသွားတာပဲဟုတ်ကဲ့ဆရာဒါကတကယ်လက်တွေ့ရရှိတဲ့အကျိုးကျေးဇူးတွေပေါ့နော်ဟုတ်ကဲ့ပါဆရာဒီတဲ့ဒီဒေါက်တာစင်စင်တန်းတော့လက်ထောင်ထားတယ်ဆရာဟုတ်ပြီဒေါက်စင်စင်တန်းရောရှင်လက်ဝင်လက်ထောင်ထားပြီဟုတ်ပြီဒေါက်ရှင်လက်ဝင်ရောဒေါက်စင်စင်တန်းရောဟုတ်ပြီဒေါက်တာဒေါက်စင်စင်တန်းအောင်မိုက်လေးဖွင့်ပေးလိုက်ပါဒေါက်ကင်စောတန်းဒေါက်ကင်ဒေါက်တာဒေါက်ကင်စောတန်းလက်ထောင်ထားပြီဆရာဟုတ်ပြီဟုတ်ပြီဟုတ်ပြီကဲကူမပဲစိတ်ဝင်စားလာကြတယ်သူဗာလိမြန်ပြောကြအောင်သူဟိုရှင်လက်ဝင်ရဆေးကုဟိုအလုံးရနေပြီးတော့သူယုံသွားရင်ရနေပြီးတော့တွေ့တဲ့အားလေးတွေပြောပါဆရာအဲသူပြောကြတယ်အများကြီးရှိတယ်ဒေါက်တာဒေါက်ကင်းသန်းစင်မိုက်ပွင့်သွားပါခင်ဗျာပြောပြောဒေါက်တာစင်စင်တန်းမှာဒေါက်စင်တန်းဒေါက်စင်စင်တန်းမပွင့်သေးဘူးပျောက်သွားပြီဒေါက်တာဒေါက်ကင်းသန်းဒေါက်ကင်းစောတန်းပွင့်နေအဲဟုတ်ကဲ့ပါပြောပါဒေါက်ကင်းစောတန်းဒေါက်တာပြောပါခင်ဗျာအားမိတ်ရှိပါဟုတ်ကဲ့ပါဆရာကာဝပြပါဆရာဟုတ်ကဲ့ပါဆရာဟိုလေဟိုကျမလေဟိုဆရာပြောသလိုဒီပူသဘောတင်းသဘောဒူးသဘောလေးရာလေအဲ့လိုအာယုံသွားသွားလို့ဒီတပ်ပါရမျှတာပေါ့နော်ဆရာဟိုရာသီဥကလည်းအဆင်ပြေပတ်ဝန်းကျင်ကနောက်ပြီးတော့အဲ့နေ့တာခါးလေးပါရတယ်အရန်နာမနေပေါ့ဝေနာချန်းကဟိုတရားမထိုင်ရင်လည်းတစ်ခါကြရင်ဝေနာချန်းရဆာမျိုးမရှိဘူးဆိုရင်တော့အဲ့မျိုးနေဆိုအဆင်ပြေပါဆရာအရင်ထက်တော့စိတ်လာတယ်ဒါပေမဲ့ကိုအဲ့လိုဆရာပြောတို့ပြောသလိုဒီထက်ခနဲမြင်ပြီးတော့ချက်ခနဲအဲ့ဟာတိစိတ်ကလေးကိုပေါ့နော်ဒီဘက်ကအဲ့လိုမျိုးလေးတိရဲ့ ठी တော့အဲ့လောက်မစိတ်သေးဘူးဆရာဒါပေမဲ့လည်းကျမလည်းဂျားထဲမှာကိုယ့်အကိုတန်တရားရှိတဲ့ဟာလေးတစ်ခုကိုရှောက်ချင်လို့ပါဟိုဟာပေါ့အဲ့အပူအေးနဲ့ပတ်သက်လို့လေကျမလည်းကိုယ့်အကိုခနာကိုရီးယားဒီတေဇောဓာတ်လွန်ကဲတယ်လို့ထင်တာပဲအဲ့လိုအဲ့ကောလည်းမခံနိုင်ဘူးဒါပေမဲ့ပိတ်ထားပြန်လို့ရတယ်အဲ့တအားကြီးပူလာတယ်အဲ့ပူရဲအေးရဲဆိုတဲ့သဘောလေးကိုကျမခ
kanzayin no. Amya piyaro li. The goloma be pulare, the golome edware. And I'm your hotel near Lima, localized ball, no? Localized pull the ball, eat the ball, ligaro, tweeda. Ne alone never, the cartelima tribio. Localized near Lima, where do you am your yarrow, two the ball, look the ball, dinner ball, I'm your way to it, yeah. I got that about the cartelia ตาไอ้ก้องจอกไปมาพ่นแล้วพ่นไล่ไม่ยอเตียถ่ายนี่ส่วนหลุดแล้วไม่หลุดออกนะไอ้เฉิงจ้าเราช่วยอ่ะตาไอ้ตะโกงอ่ะแหละปูเนี่ยปูเนี่ยเปียขาจ้ะไอ้ปูตะบอลนี่แหละหลุดหมดแต่หมดนี่เนี่ยช่วยซิอ่ะไอ้มาเปียปัญญาเปียตาซิได้ขาจ้ะไอ้ตาเลี้ยก็ดีช่วยซิเนี่ยหลุดอติเสิมมาช่วยซิอ่ะติอ่ะだแม้ตาแหละยังเสียรอยอนอกเสียรู้ มันลงไม่เอาซะดาช่วยซิอ่ะตีไปแม้ดาวจม้าปะทวีตบอที่เนี่ยตบอพอดาบายุงนี่เนี่ยโหที่ลายตบอตู้ลายตบอเลยแม้แต่แม้ด้วยอ่ะโหไส้ก็เอาเนเน่กระติก้องเนาะเนเน่เลี้ยรอผิดเด้ผิดไปแม้อะไรโจ้ซ้าอยู่เว้ยอะไรโหเว้ยที่ตบอรู้เว้ยไอ้หลูเลยแม้ไม่เนี่ยอะไรไอ้ปูตบอเนี่ยไอ้เนี่ยที่เนี่ยตู้เลยตบอนี้เนี่ยเว้ยปีว่าบ่นะไอ้นครเนี่ยเว้ยปีว่าซะตับบายะไม่เหมี่ยวเว้ยเปียวออกมาดิไอ้เนี่ยก็เนเน่
Yen or Jobu metamasic when there's a ways of our piano or dihao. Deeper to be the ball, little two tin the ball lady, two on a coat, latine, a dotine, a lower mamma's yard. Tria, Bevan Yaman, thou shalt you a cowan if you're all living who go long to you, early seniors. Toby, the Saprama Jura, who localize Malumiahu, generalize Malumiahu. So, do you the body localize Mama Lule, Matamatawa? No? ตะเนียเรมาซุไซပြီးတော့ကြည့်တဲ့အခါမှာဟိုဒီနေရာမှာရုပ်တဘောတွင်ပြီးတာပဲ။အဲဆုဆိုင်ပြီးတော့တနေရာကိုရွေးချယ်ယူမကြည့်ဘဲနဲ့ခြုံငုံပြီးတော့ကြည့်တယ်ခုနကလိုဂျန်နယ်လိုက်စ်တကူလုံးပူနေတယ်ရှင်းရှင်းလေးဖြစ်နေတယ်ဆိုရင်လည်းဒါဟာရုပ်တဘောတွင်ပြီးတာပါပဲ။နော်။တနေရာတွေမှာရုပ်တဘောလို့ပြောတာမဟုတ်ဘူး။တကူလုံးတွေ့လဲရုပ်တဘောပဲ။တဘောတွေကတကူလုံးမှလည်းရှိတာပဲ။တနေရာတွေရှ
ီးကတနေရာတွေကိုစူးစိုက်ပြီးကြည့်ကြတာတကယ်တမ်းကျတော့ဒီလိုလုံးရှိတာဒီလိုခြုံတွေကြည့်ကြည့်တနေရာတွေပဲကြည့်ကြည့်အဓိကအဖြေကတော့ရုပ်သဘောတွေ့ရင်ပြီးတာပဲနော်ရုပ်သဘောတွေ့ဟုတ်ကဲ့နော်နောက်တစ်ခုကချွေးတွေထွက်လာတာပေါ့အဲ့တော့ဟိုစာထဲမှာလည်းပြောတယ်တရားတော်တွေလည်းခေါ်တယ်အာဘောဆိုတာမှတ်လို့ပြရအောင်အဲတကယ်အဘိဓမ္မာမှာကြည့်လို့ရှိရင်လည်းဟိုဩလာရိကယုတ်ဆိုတဲ့ယုတ်ချမ်းတွေမှတ်လို့ရတယ်တုက္ကမစယုတ်ဆိုတဲ့ယုတ်လူတွေမှတ်လို့မရအောင်နော်မှတ်လို့မရအောင်ညောဩလာရိကယုတ်ထဲမှာအဲကျွန်တော်တို့ဖောတပယံဖောတပယံဆိုလို့ရှိရင်အာဘောမပါအောင်နော်ပထဝီဒေဇောဝါယောဒီသုံးခုပဲပါတယ်နော်အာဘောကြတော့ဒုက္ခမယုတ်တယ်ထဲထားတယ်ဘာဖြစ်လို့အာဘောကနူးညံ့တာလဲခုနကယူစည်းတတ်တဲ့ဘောချွေးတွေယူစည်းတာအဲနောက်ဆုံးသရွေးတွေထွက်လာတာအရှူရှူတွေပေါက်လာတာဒါဒါတွေကယူစည်းတာမဟုတ်ဘူးလားမေးကြရှိဒါတွေအဘောမဟုတ်ဘူးလားနော်အဲ့တော့ချွေးတို့နော်သွေးတို့နှတ်တို့ရှူရှူတို့ဟာအဘောတွေနဲ့ဖွဲ့စည်းထားပြီးတော့ဖြစ်ပေါ်လာတဲ့အထည်ဒရက်တွေလို့ခေါ်တယ်နော်အထည်ဒရက်တွေဆိုလိုတာချွေးကယုံမဟုတ်ဘူးနော်သွေးကလည်းယုံမဟုတ်ဘူးချွေးတို့သွေးတို့တွေမှာပါတဲ့အဘောဓာတ်ကမှယုံဟုတ်လားအဝရောင်းရဲ့အဲ့တော့ချွေးတို့တတွေးတို့တောင်မှပါတယ်ဥမာချွေးတဲ့မှာပါတယ်နော်အာဘောဆိုတာဘယ်လိုလဲဟုတ်လားအထဲမှာရှိတဲ့အဲ့ချွေးကလေးတွေနော်တစ်ခုနဲ့တစ်ခုပေါင်းဆက်ထားတာနော်တဲ့သဘောနော်ကိုပေါင်းဆက်ရာနေကွဲကွာထားတဲ့သဘောဆိုတဲ့အခါကျတော့ဆိုလိုတာကဒီပေါင်းမုတ်တစ်လုံးဂျုံဂျုံဟာရင်နဲ့နေမှာအခဲဖြစ်သွားတယ်ဒီတိုင်းဆိုဂျုံကအခင်းမဖြစ်ဘူးအဲ့တော့ရေဟာဂျုံကိုခဲသွားအောင်ပေါင်းဆက်သွားအောင်လုပ်တဲ့သဘောဒါပေမဲ့ရေကဒီဂျုံမှုကြီးပေါင်းနေအောင်လုပ်တာကိုကျွန်တော်တို့မမြင်အောင်ဒါပေမဲ့ရေချောင်းတော့ပေါင်းသွားတော့သေးကြတယ်ဟုတ်လား
အဲ့တော့အာဘောဆိုတာကဓာတ်ရိုက်မတွေ့နိုင်ဘူးသူ့ရဲ့သူ့ကြောင့်ဖြစ်ပေါ်လာတဲ့အကျိုးကတော့ကြည်ကြည်အားဖြင့် order အာဘောသဘောပဲလို့ပဲသုံးသပ်လိုက်ပါတယ်ဟာဂျုံကသူ့ဘက်ဆိုရင်မခဲဘူးရေနဲ့နေလိုက်တော့မှခဲသွားတယ်အာရေဟာပေါင်းစည်းစီတဲ့သဘောရှိတယ်ဒါပေမဲ့အဲ့ဂျုံထဲမှာရေကပေါင်းစည်းတဲ့အလုပ်လုပ်နေတာကိုဘယ်လိုမှမတွေ့နိုင်ဟဲ့လားချွေးတွေနှက်တွေသရွေးတွေမှလည်းထုံနေကြအောင်ပဲသူပေါင်းစည်းထားတဲ့သဘောကမတွေ့နိုင်ဘူးဒါပေမဲ့ချွေးတော့တွေ့နိုင်တယ်အဲဒီလိုသဘောပြောတာနော်ဒါကဟိုအာဘောရှုလို့မရဘူးဆိုတဲ့အတိပဲကိုပေါ်ပြတာအဲ့တော့ဒါမြင့်ချွေးဆိုတာပါလေအာဘောလည်းမဟုတ်ဘူးယူစည်းတာလည်းမဟုတ်ဘူးဘရဝီလာတေဇောလာဝါရောလာစသည်ဖြင့်မေးစရာဖြစ်လာတယ်ဒါကခုနဆရာမမေးဘူးလို့ပေါ့ဒါပထဝီလာတေဇောလာအာဘောလာဝါရောချွေးဆိုတာပထဝီလည်းမဟုတ်တေဇောလည်းမဟုတ်ဝါရောလည်းမဟုတ်ချွေးရချွေးပဲခွေးထဲမှာပါဝင်နေတဲ့သဘောတွေသာလေဟဲ့လားပထဝီသဘောရှိမယ်တေဇောသဘောရှိမယ်ဝါရောသဘောရှိမယ်အာဘောသဘောရှိမယ်တော့ပါလားနော်အဲ့တော့ချွေးကပထဝီလို့ပြောရင်ကျွန်တော်တို့ကဒီလက်ကြီးကိုပထဝီပြောတော့မှာပေါ့ဟဲ့လားချွေးကလှုပ်ပြီးတော့စီးသွားတဲ့ဆိုရင်ကျွန်တော်တို့လှုပ်နေတာရေအကုန်လုံးဝါရောလို့ပြောတော့မှာမဟုတ်ဘူးနော်သူ့ထဲမှာရှိတဲ့သဘောတွေကြောင့်တာဒီချွေးဆိုတဲ့ formation ဖြစ်လာတယ်ယူစည်းလာတာဖြစ်တယ်အဲ့ထဲမှာရှိတဲ့သဘောတွေကိုတွေ့မှသာလေကျွန်တော်ကပထဝီသဘောတည်ဆိုသဘောဝါယောသဘောစသဖြင့်ပြောလို့ရတယ်အဲ့သဘောတွေကိုတွေ့နိုင်သလားဒါမှမဟုတ်ကျွန်တော်ကခန္ဓာဆိုတော့ရုပ်ဆိုတော့အရှိခံတွေ့အောင်လုပ်ဖို့လိုတယ်ညောင်းတာကြိုက်တာခဲတာကြာရုံမဟုတ်ဘူးရုပ်ကြောင့်တော့ဖြစ်တာအဲ့ချွေးဆိုလည်းရုံမဟုတ်ဘူးရုပ်ကြောင့်တော့ဖြစ်တာပဲไอ้ชุยมาတော့บาดัลลงแก่เลยอาบอดัลลงแก่เลยดังนั้นอาบอดัลกว่าไม่ด้วยนะลงน้อลงแก่กูไม่ด้วยนะฮะตู้ดัดตบตู้ลงนี่ได้ตบไม่ด้วยนะโจโจเย็นเนี่ยนั่นแหละยีดูช่วยว่าแล้วจุงเปียทัวร์ได้ฉะนั้นยีมาทัวร์แล้วฉะนั้นตีเลยดังนั้นยีอ่ะบลูดัดมาทัวร์แล้วก็ไม่ตีนะตู้ดายยังไม่ด้วยนะตู้จ้องผิดละได้อยู่รอด้วยนะเอทุนี้ละกันเนาะฮะล่ะเราတို့อายุဆိုပါတော့အယိုးစာမာတယ်ဒီတိုင်းဘလုံးမတွေ့နိုင်ဘူးပထဝီလွန်ခဲ့တယ်ပထဝီလွန်ခဲ့တဲ့ဓာတ်တွေကိုရိုးလို့ခေါ်တယ်အသားလို့ခေါ်တယ်အကျော်လို့ခေါ်တယ်ဒါပေမဲ့ပထဝီဓာတ်ကိုလွန်ခဲ့နေမှတော့တည်တယ်စာရတည်တယ် appearance နေနဲ့လည်းမာနေမှတည်တယ်ခြင်ကြည့်ရင်လည်းမာမှလည်းတည်တယ်ဒါပေမဲ့မာသဘောကိုဒီအယိုးမှာမြင်အောင်ကျွန်တော်တို့ဘလုံးကြည့်မလဲဒါအဲ့လိုလေပေါ့နော်အဲ့တော့ဒီတတ်ဘောတွေရုပ်တဘောတွေဆိုတာကလည်းကျွန်တော်တို့တမာရီကောင်းလာတဲ့အခိုင်အမာမှာသူ့ကိုစိတ်နဲ့သိလို့ရတဲ့အရာဖြစ်တယ်။ဒီအဲ့ဒါကြောင့်မို့ထိုင်နေနေရာမှာဘောဓဘယုံနေရာမှာထိရဲ့နာမလာတဲ့ထိထိချင်းတော့မှမလာတဲ့ဘောမတူဘူး။ထိထိချင်းလည်းကြားတဲ့ဘောမရှိဘူး။နော်နည်းနည်းထင်ရှားလာတော့မှသိတယ်။ကဲဒါမြင်ပရိဝိတိသောအဘောဝါရောစသောရုပ်တဘောတွေအကုန်လုံးဟာရှိမှန်တော့တည်တယ်တွေးဖို့တော့မလွယ်ဘူးအဲသူကြောင့်သူတို့လွန်ကဲလာလို့အတီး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 လွန်ကဲလာလို့အာဘောဝင်လွန်ကဲတော့ချွေးထွက်လာတယ်နာနာဝါရောလွန်ကဲလို့ဤပေါက်တယ်ဒီကလာပထဝီလွန်ကဲလို့ကျွန်တော်တို့ကိုယ်ရည်လက်တွေနဲ့ထိတဲ့အခါမှာမာရာကြီးတွေ့တယ်ဒါပေမဲ့တကယ်လွန်ကဲနေတာတွေ့သလားတတ်တော့ရုပ်တော့အစ်စ်ကိုတွေ့ဖို့ကြတော့တွေ့သိတာပဲဖြစ်တာတွေ့သိတာပဲရှိတယ်တင်သိတော့ပဲရှိတယ်အဲဒါကြောင့်မလို့ရုပ်တော့ဒီအကုန်လုံးတတ်တော့ဒီအကုန်လုံးရှုလို့မရဘူးသိနိုင်တဲ့အရာကိုပဲရှုလို့ရတယ်သိနိုင်တဲ့အရာကိုရှုတဲ့အခါမှာကြတော့ချွေးထွက်လဲအီးသွားတယ်ဟဟလားချွေးရအာဘောလွန်ကဲမှတော့ဒီအာဘောကမတွေ့နိုင်ဘူးအေးလာတဲ့သဘောတော့တွေ့တယ်တေဇောဟောဒါလေးရှိလို့ရတယ်ဟာစီးသွားတဲ့ချက်မှာအေးသွားတယ်စောစောပူသွားတယ်ပေါ့အေးသွားတယ်ဒီချွေးလေးကိုလေလေးတိုက်လိုက်ပူတော့အေးသွားတယ်ဟောအေးသဘောတော့ရှိလို့ရတယ်ကြာသူကထင်ရှားလာတယ်အဲနော်အဲ့တော့ရုပ်သဘောတွေကရှိတော့ရှိတယ်ကိုကိုယ်တိုင်တွေ့မှာပါလေရှိလို့ရတယ်အဲ့တော့ခါကြတော့ကောင်းစုတ်ခံပြီးနာမည်မတက်နဲ့တော့လည်းပြောရအောင်နော်ချွေးထွက်တယ်သူတို့သ
ตรุเยลักษณะโบ้เวลักษณะโบ้ชื่ออ่ะเออโอเคลักษณะลักษณะเดี๋ยวมุลักษณะก็มาดันยี่จีเดสเรื่องพี่บอกนะโบ้เนาะลักษณะเนาะฮัลโหลช่วยช่วยเดอ่ะเกิดอะไรช่วยช่วยเดช่วยช่วยเดอ่ะโบลูชิมลาช่วยช่วยลูกอีดว่าเลยอีดโบลูชิมลาอีเดลักษณะโบลูชิมลาเนาะอีลักษณะเวชัวอีตัวโบ้เวชัวอีช่วยสุดเลยตัวโบ้มาโอ้พระบุตรเจ้าอาบัวยอกนุ่มบาดีดานีฮัลโหล อะไรอีเดตบอสุดเลยเอออีเดตบอสุดเลยว่าโอ้ไปเลยตีโจตบอสเลยปานดานเลยนะพอได้ละเออช่วยฮะมาเจอหน้ามูนุญญาเนี่ยนุญญาเนี่ยตบอสุดเลยเออปฐวีตบอสเลยปานดานเลยฮัลโหลตัวชั่วชั่วเจียนี่ก็มูตัวจีลาเลยโยจ้าตัวเลยเปียงเลยตัวเลยวิชาตัวเลยเออวายตบอสเลยปานดานเลย แต่ก็ตัวลงเกล้าอาบอดบ่กูอาบอดบ่ไม่ดูฮัลโหลตัวนุญญาเนาะตัวเอลักษณะเต็มมือเลยเราไม่ดูเอ็ดามีตุ้งเนี่ยตุ้งพี่พ่อพี่เป้ปองซาพี่พ่อลาเร่ปะช้าอีดบ่ยูชาร์ดบ่นุญญาเนี่ยตัวบริยาระดูดีดูยาชิมาบ่เอาไปละนะเออจะมาก็จะอาบอดที่ลูมีอาวุธอาจจะเป็นปัตตุลามาดูเทนชาละแต่เนื้อ แต่ไม่ได้เช็คกันตัวมาเทียนเช้าละก็สิมาพาอายุยาวตุยตุยตุยด้วยว่าแบบตีกันตุยจีอ่ะตุยตุยด่ากันเราสายยาเรามันนี่ถ้าอาบอลลงเกลือตุลงเกลือตัวเลยตุยจะโน้นยันเนี่ยมันมีอ่ะอุญญาเนี่ยมีนาคาอีเดตบอญญาเนี่ยมีโกมีนาคูชิมเออพอบุญนะได้สุดแล้วยังไงเราเลยสานี่เล็กกว่านะฮัลโหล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  เช่นอะไรเสียโอเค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 โอเ
malu nai ngom pi de chi ma nego si ni de ni tha ni yo ba yo ba yi aku ma ho chano di dia ho aku ma sa ni pyan lu ya de pi de sia a da ma da be ma de so kun ya concept ma da be ha la no a mye nan ngain ni ya ma mo ngain twa me lu chano lu ma so lu bu okay ha la ma so lu bu do da twa sa shin do da twa ma be da me ไอ้ โดดา ถั่วนี่แหละไอ้ไซด์เดผิดแต่ไฉ่ไฉ่มากูตริษิณีล่ะตริษิณีบ่อจูยะแหละโดดาไม่จีบูผิดจ้อไม่ศีบูหละปูหลองเน้นละไม่ปูหลองบ่ไม่ไม่ลุเต็นเนี่ยต้มปลาหมู่นี่ไม่ลุผิดบูอ่ะถ้าเนี่ยอายุเยอะอจูดิหละโดดาไม่ถั่วอยู่เกยตรงนี้เนี่ยไม่รู้จังรู้ไม่สู้หละตุ๊ยล่ะสอก้าเราไม่ต้มปลาหมู่ไม่สู้หละอ่ะเนี่ยเตียละหนีดาไปบาลุต้มปลาเลย ต้มเปลี่ยนกูต้มเปลี่ยนอ่ะมั้ยดาเมตะดีเนี่ยต้มเปลี่ยนอ่ะมั้ยโอเคโดดาถั่วเสียชิ่งถั่วกูถั่วอ่ะมั้ยหละโดดาไม่ถั่วชิ่งอย่างแล้วไม่ส่องเนี่ยอะอตุเว้ยหละไอเดียคันมะนี่เนี่ยเนาะกูตะดีเนี่ยโดดาถั่วชิ่งเนี่ยตะดีไม่ป่าเว้ยโดดาถั่วชิ่งอ่ะอายกว่าชาเลยไอ้นี่อจูยังบีบีอ๋อไอ้อจูยังบีบีหละโกโกกูเปลี่ยนไปแล้วต้มตา อ่าตะเฉิงนู้นอ่ะดีโลดีโลคอนดิชั่นဆိုရင်ငါဘယ်လိုဒေါသထွက်ပြီးဘယ်လိုတုံ့ပြန်လဲအခုငါတတိနဲ့နေသလားနေခြင်းအမြင့်ဒီလိုကွန်ဒီရှင်းမှာငါဘယ်လိုဒေါသထွက်ပြီးဘယ်လိုတုံ့ပြန်လဲအာဖတာအဖက်ကဘယ်လိုရှိလဲဒီ ဟုတ်ပြီဟုတ်ပြီလားဟုတ်တယ်လို့လေးဆရာအဲ့ချိန်တုန်းကတော့ကျွန်တော်အရင်ပူလာတဲ့ဥစ္စာကိုထောက်ရှောက်မှာတော့အသက်ရောဝါရှူဖြစ်နေတယ်အဲ့ဒီမှာတော့အဲ့ဒါဝါရှူတယ်နောက်တစ်ရက်ဒီမှာဒေါသတွေထွက်တဲ့အချိန်မှာအဲ့ပူနေတဲ့ဟာကိုပဲမှတ်နေတယ်တတိထားနေဟုတ်ပြီအဲ့လိုအထီးရအေးအချိန်တွေအစဉ်ပြေနေတယ်ဒါပေမဲ့နောက်ပိုင်းမှာကျွန်တော်ဘာဖြစ်သွားလဲဆိုတော့အာယုံနောက်ပဲလိ
တ်သွားရင်သုဒ္ဓမတိကိုဘောက်ကိုပြန်ထိမိကြပါဘူး
ดาก็ตะแกอกองซุงอึดจုံนี่อกองซุงอึดจုံเลยเนาะหละดีโลเว้ยเย็นสั่นว่ามาเย็นสั่นว่ามาเออรู้ว่าบลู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 จนเราอายุเนี่ยบลาวทุกข์ไปมั้ยจนเราบลาวโหไต่ไข่มั้ยเลยสว่าบลูว่าเปี่ยวมาลงไม่เอาเปี่ยวมาลงไม่เอาจုံล่ะมานะจုံนี่เซ้เว้ยเพียงแต่เราเลยจုံมั้ยจုံนั้นจုนไหนกว่าจ้าวอยู่เนี่ยไม่รู้ไม่สู้เลยโอเคเสียตําเป็นสรแล้วจ้าวแล้วบลูมิ้วตําเป็นสรอะล่ะเว้ย โอเคว่าเสียเปล่าเลยอยากอีกแล้วดิเสียเปล่าเลยอ่ะเปล่าเสียเนาะสีอะไรมาบลูสีอะไรดิเตยอกสีอ่ะอาจารย์นี่ถั่วนี่อาจารย์นี่ไปดีจ้ะบ่อย่าอย่าไปเปล่าจิบ่ เปลี่ยนพ่นไปเลยบ่ดอสินดาเพิ่นนี่ตรงนี้เสียๆๆๆกระดูกเดเวิร์สก็ดอสินดาเสีย ดอสินน่ะโหดไวซ์นึกขึ้นน่ะล่ะคุณนึกขึ้นมาเปื้อยโหเสียโหคลีฤตันเนี่ยสู่ล่ะล่ะโตตรู้สึกาโตๆเปลี่ยวให้ไล่ล่ะสู่นี่ลงแล้วไม่ได้โหอ่ะคอมพิวเตอร์เนี่ยล่ะป้องเนี่ยคอมพิวเตอร์เนี่ยเว้ยเสียเอาอันนั้นส่วนนี้วิดีโอเบียเสร็จเลยนี่วิดีโอชื่อลงใช่มั้ยแบ็คกราวด์ตัวละตัวละออดิโอตัวละออดิโอตัวไปลงใช่ป่ะสเปรสแบ็คกราวด์ไมค์สว่านขึ้นอะไรเลยออโต้ขึ้นนี่ล่ะ ดูซ้อมมาแล้วสิบอกมาเลยโอเคครับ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 
ออดิโอนี่ก็มาซาไปแล้วสเปรสแบ็คกราวด์ไลท์อ่าฮะเอ้ยมาออโต้เล่นนี่แหละไอ้ดําก็ไปดูใกล้ๆนี่แหละครับออโต้เล่นนี่แหละเฮ้าๆๆโดนนี่ไทยโดนนี่แหละเฮ้าๆโดนนี่ไทยโดนนี่แหละเฮ้าๆอ่าฮะ ไปไหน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 ไปไ
ชูยินชูยินเนี่ยวินรวยมาได้ตัวหลบไปประชาเลยผิดตัวหาเลยอยู่เลยไอ้หลุมอยู่เลยยากเลยเสียไอ้หลุมเลยชูไปตัวเราห้องนึงเสียจะมาปีกันตัวเองเราก็คิดตัวเสียชีวิตเนี่ยเป็นมันตัวไปกางห้องไม่ชูนั่งเสียไอ้เปลี่ยนอะไรเลยหลุมเป็นมันว่าไปดีเนี่ยชูเลยเสียเสียก็ชูได้เมียวตัวเฮียลุทั่วทั่วตัวเสียอันนี้จะมาเปลี่ยนคอนเซนทรชันเราเลยไม่ยากเสียเปลี่ยนไม่เมียวเมียวตัวเนี่ยถ้าไปแล้วเสียจีเอ อะไรไม่เอาเสียตัวเมียวไว้ไอ้ลูกเชนี่จ้างเอาไปลุยเมียเล่าว่ามันเสียไม่เชื่อหรอกเสียดูว่าดีแบบดีแบบดีแบบนะโอเคดีแบบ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 ดีแบ
ဟုတ်ဒါပူရာဟုတ်ဆက်ပါတယ်နော်အဲ့ဒါလေးတော့ထုတ်ပြီးနော်ဟုတ်ကဲ့နော်ခန္ဓာလေးတွေနဲ့မရရင်ဟုတ်အဲ့လို chain လိုက်ရအောင်ဟုတ်ပါဗျာ
ဟုတ်ဆရာဟုတ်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 ကိုကပြန်ပြန်သွားကြည့်ပြီလုံးမရဘူးဖြစ်နေရအဲ့လိုချင်းနေရပါဘူးဆရာအဲ့ဒီဟုတ်ကဲ့ပါဆရာဟုတ်ဆရာဟုတ်ဟုတ်ဒီစီပါဆရာဟုတ်ကဲ့ပါဟုတ်ကဲ့ပါမဆန်နာလို့ပြောပြရပြီဟုတ်ဆရာဟိုဒီနေ့တရားနာနေတာတွေကလည်းဆရာခုပြောတာနဲ့တချို့မေးကြည့်ကျွန်တော်ပါဆရာဟိုဟာဒီအမြတ်တော်သားကိုထိမ့်မှဆိုတဲ့တရားမှာကြာဒီဒေါသဖြစ်လာရင်ထိ
ตีจีนอ่ะเพิ่นโดดาถั่วนี่บาล่ะโดดาถั่วนี่บาล่ะลูกตีนี่กูก็อะถิงมาล่ะเว้ยโอเคมั้ยนะอะถิงมาล่ะเว้ยเนาะจ้าวซงก็โดดาถั่วนี่บาล่ะนรปูลองบาล่ะปูนี่บาล่ะตีนี่บาล่ะสติเพิ่นตู้ตบอลีดิตะกูตะกูอายอยู่ตั้วเลยอ่ะอะถิงมาล่ะเว้ยไอ้ตะดีอ่ะถิงมาเนาะโอเคครับครับเอานอกซงโดดาถั่วลงลูกย้ายฉิมปุ๊กฉิมสิขึ้นลาล่ะเลยตะดีเนี่ยเป็นไม่ย้ายฉิมไม่ปุ๊กฉิมถิงอ่ะล่ะเว้ยโอเคคร
ကိုယ့်ကိုယ်ကို တတိ ထားလိုက်ပါ နော် ဟုတ်ကဲ့ တတိ ဝင်လိုက်လို့ရှိရင် ဒေါသကထိမ်မိသားဖြစ်သွားပါတယ် ဟုတ်ကဲ့ပါ ကျေးဇူးပါဆရာ ဟုတ် တော့ထွေးထွေးလှပြောပြရပါလိမ့် ออฟเฟียสจ้าเลยล่ะจ้าပါတယ်ဟုတ်ဆရာဟုတ်သမီးဆွေးနေနေတာလေဟုတ်သမီးဒီတရားထိုင်နေတယ်ဗောနော်ဟိုတရားအတွေ့အကြုံတွေကတော့အများကြီးပဲသမီးတရားထိုင်တာကအဆင်နဲ့ကန့်ထိုင်တာဆိုသူတစ်နှစ်ပြည့်တော့မယ်ဗောနော်ဆရာစက်တိုင်မပြတ်ဘူးဆရာအများဆရာသမီးနောက်အခုနောက်ဆုံးဗောနော်နောက်ဆုံးပေါ်တယ်ပေါ်ရတယ်ဟုတ်သမီးအရင်ဆုံးဆွေးနေမှာပထမကျန်တာတွေရောနောက်မှတဖြည်းဖြည်းချင်းဆွေးနေရပါပ
ဟုတ်ကဲ့ပါခင်ဗျာကျေးဇူးပါခင်ဗျာဟုတ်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 
လေပြောမခိုင်နိုင်ဆိုတာလေထင်အထင်မှားသွားမှာဆိုတယ်ပေါ့နော်အဖြစ်တာကတော့ကိုယ့်ကိုဝိညာတက်လို့ဖြစ်တာဖြစ်တတ်ကြမှာအဲ့တမီးအဲ့ဒါကိုစိတ်ကိုရှော့ချပြီးရောဆက်ရှုတယ်ဆက်ရှုတဲ့ခါမှာဆက်ရှုလိုက်တဲ့ခါမှာအရင်အသက်ရှူတွေကျက်လာတယ်အသက်ရှူတွေကျက်မွန်းကျက်လာတဲ့ခါကျတော့တမီးအသက်ရှူကျက်တာအော်ဒါလေးကဝိညာဖြစ်တယ်ဝိညာမမြဲဘူးပေါ့နော်မမြဲဘူးအဲ့မမြဲတော့ဖောက်ပြန်နေပေါ့နော်တမီးပြောတတ်တယ်လို့ပြောတယ်ဖောက်ပြန်နေဖောက်ပြန်တော့ကြမမြဲဘူးမမြဲတော့ဒါလေးကအဲ့တော့ဖောက်ပြန်တာလေးကိုပြန်ကြည့်လိုက်တဲ့ခါမှာဒါလေးပြက်သွားတယ်ပေါ့နော်အပြက်ကလေးကိုတွေ့တယ်ပြီးလို့ရှိရင်ဝေနာပြန်တက်တယ်အဲ့လိုမျိုးနဲ့မှန်နဲ့နောက်ပါဟွာဖြစ်သွားလဲဆိုတော့တဖြည်းဖြည်းနဲ့နောက်ဟွာပေါ့ဟို6လောက်ကိုဟွာပေါ့ရောက်သွားတယ်ပေါ့ဆရာလေအချိန်မှကျင်တာပေါ့တားကျင်တက်လာကျင်တက်လာတဲ့ခါမှာတမီးအဲ့ဒါကျင်တာအော်ကျင်နေကျင်နေနဲ့အတုံးခဲတွေဖြစ်သွားတယ်အဲ့အတုံးခဲကိုဆက်ရှုလိုက်တယ်တင်ရအောင်အတုံးခဲတွေဖြစ်တော့ဒီအတုံးခဲတာကိုတင်ဆက်ရှုတယ်မမြဲဘူးဒါအတုံးခဲဒါဖောက်ပြန်နေပေါ့နော်ဖောက်ပြန်တာအဲ့တော့မမြဲဘူးဆက်ရှုရင်းနဲ့ဘာပဲအဲ့အချိန်မှာတင်ဆက်ရှုနေတဲ့အချိန်မှာပေါ့နော်အဲ့တုံးခဲတွေဖြစ်နေရတာခါနေဖြစ်နေတဲ့ဥစ္စာနေပြီးတော့ဒီပစိပလင်းအဖုံးဝင်လိုက်တယ်လို့ရှူးဆိုမြုပ်တွေအများကြီးထွက်တယ်လို့အဲ့လိုမျိုးကြီးတင်ဖြစ်သွားတာအဲ့လိုမျိုးကြီးဖြစ်သွားတဲ့အချိန်မှာဟုတ်ဆရာကြားလားမသိဆရာကြားတယ်နားထောင်နေတယ်ဟုတ်ကဲ့ဟုတ်တမီးပြောတတ်တယ်လူကြီးပေါ့နော်ဟုတ်လားအဲ့အဲ့လိုမျိုးအမြုပ်တွေအဲ့လိုထွက်သွားတာကိုတမီးအမြုပ်တွေထွက်တယ်လို့ခံစားလိုက်ရတယ်ပေါ့နော်အခုလုံးဟိုမီးခွေမီးဘွားဟိုကမီးထောင်ပေါက်ကွဲတယ်လို့အဲ့လိုပုံစံမျိုးကြီးတမီးရှိဖြစ်တဲ့အချိန်မှာအော်ဒါလည်းဒါဘယုတ်ဖောက်ပြန်တဲ့ဟာဖောက်ပြန်လို့ပေါ့နော်ဒါဖောက်ပြန်ခြင်းဖြစ်တာပဲဒါကတော့မမြဲဘူးတမီးမြဲတော့ဒါမမြဲတော့ဒါဟောဖြစ်ပြီးလို့ရှိရင်ပြက်တတ်တဲ့သဘောရှိတယ်ပေါ့နော်တမီးဆက်ရှုရင်အဲ့မှာဒါငဲနေဆိုလို့ရှိရင်တမီးရှင်ထဲမှာဘယ်လိုပြောလဲဒီဝိရဏတွေအကုန်လုံးပြောက်ပြီးစိတ်ကလုံးဝအေးချမ်းပြီးတော့ဟိုဘယ်အရာနဲ့မှမတူတဲ့ပီတိအဲ့လိုပုံစံမျိုးပေါ့နော်ပီတိပုံစံမျိုးဖြစ်သွားတယ်ပြီးလို့ပြီးသေးပြီးတော့ပီတိဖြစ်ပြီးတမိစိတ်ထဲမှာအဲ့တရက်နှစ်ရက်တုန်းကအဲ့ရဲ့အချိန်လေးရပေါ့နော်အဲ့ရဲ့တတိလေးရရှိနေတာဟိုစိတ်ကတော်တော်လေးအေးချမ်းလေးဖြစ်သွားတယ်နောက်ရက်ဆက်ရှုတဲ့အခါကျမှကြတော့နောက်နေ့လည်းကြလည်းကြအောင်တမိဒီချက်ကြလေးပေါ့နော်တနာရီကနေတနာရီခွဲလောက်ကနေနှစ်နာရီလောက်ထိတမိဆက်ထိုင်လို့တောက်လေးနဲ့ဆက်ထိုင်လို့ရသွားတယ်ရတော့အဲ့လိုမျိုးတစ်ခါဖြစ်တယ်ဆရာဒါနောက်တစ်ခါကျတော့ဘာဖြစ်လဲဆိုတော့ဒါကနောက်တစ်ခါကျတော့အဲ့လိုဆက်ရှုနေသမီးဘာတွေ့လဲဆိုတော့ထိုင်နေတဲ့သမီးတစ်ကိုယ်လုံး
ပေါ့နော်ခန္ဓာကိုယ်ကပုတ်ပွားလာတော့သူမီးတွေ့လိုက်ရတယ်ပြီးတော့ဩဒါကခန္ဓာကတော့မမြဲဘူးပေါ့နော်သူမီးကအဲ့လိုမမြဲဘူးဒါကတော့ခန္ဓာရှိရင်နော်ဝေဒနာရှိမယ်အဲ့တော့ဝေဒနာရှိကြောင်ဝေဒနာတက်တယ်ဒီခန္ဓာကလည်းအပုတ်ကောင်ကြီးပဲမမြဲဘူးဆိုသူမီးအဲ့တွက်လာတဲ့ဥစ္စာကိုသူမီးဆက်ရှုလိုက်တယ်အဲ့မှာဘယ်လိုဖြစ်သွားလဲဆိုတော့ရှုနေအဲ့ခန္ဓာကိုယ်ကနေအကုန်အသားတွေကဟိုကြော်ကြပြီးအဲ့လိုပုံစံမျိုးသူမီးစိတ်ထဲမှာအဲ့လိုမျိုးဟိုမြင်စိတ်ထဲမှာမမြင်နေတာပေါ့နော်အဲ့ရှိမှသမီးကရှစ်တက်ရနေသမီးခန္ဓာကိုရှိနေတယ်လို့ပဲထိုင်ပြီးကြည့်နေတယ်လို့အဲ့လိုပုံစံမျိုးဖြစ်သွားတာတဖြည်းဖြည်းနဲ့အဲ့လိုမျိုးဖြစ်နေအယိုးပဲကျန်တော့တယ်နော်ဝိတ်ဆုံးအယိုးကျန်လိုက်တော့ခင်ဗျာအယိုးကိုကြည့်ပြီးသမီးအယိုးကိုဆက်ရှုတယ်အယိုးကိုဆက်ရှုနေနေအော်ဒါကတော့ဟိုမမြဲဘူးပေါ့နော်ဝိတ်ဆုံးရုပ်နဲ့ခန္ဓာရုပ်နဲ့ရုပ်သဘောနံသဘောပဲရှိတယ်ပေါ့နော်သမီးဆက်ရှုနေအဲ့နဲ့အဲ့ချိန်မှာလဲအဲ့လိုပဲစိတ်ကနောက်ဝိတ်ဆုံးဘယ်လိုဖြစ်သွားလဲဆိုတော့ပြီးလဲပြီးရောသမီးကစိတ်ကိုရှော့ချလိုက်တဲ့အချိန်မှာတော့အဲ့လိုစိတ်ကအဲ့လိုပဲတစ်ခါအေးချမ်းပြီးတစ်ခါဖြစ်သွားတာအဲ့ဒါလေအဲ့တတိလေးကဘယ်လောက်ထိကျန်လဲနောက်ဝိတ်ဆုံးသမီးအိမ်မှာပေါ့နော်အဲ့ကိုမိသားစုတွေကိုဟိုနဲ့မြင်တဲ့အခါပြောတဲ့အချိန်မှာသမီးမြင်နေရအယိုးစိတွေပဲမြင်နေတော့တယ်အဲ့မြင်တဲ့ခါမှာသမီးကတမောဒါရုပ်သောဒါရုပ်ပါလားဒါရုပ်နဲ့နာမည်ရှိတယ်ဒါပုဂ္ဂိုလ်ငါပုဂ္ဂိုလ်သူတို့ပေါ့ငါတို့တော့ယောက်ျားမိမမရှိဘူးဒါရုပ်နာမည်ရှိပါလားလို့သမီးကအဲ့လိုမျိုးမြင်နေတာကိုဆက်ရှုလိုက်တယ်မြင်လိုက်တဲ့အချိန်မှာပေါ့နော်လမ်းသွားရင်သွားတဲ့လူတွေသမီးစိတ်ထဲမှာအဲ့ရိုးစုပဲသမီးမြင်တာမြင်လဲသမီးအဲ့လိုပဲဆက်ရှုလိုက်တယ်ဟိုနောက်ပိတ်ဆုံးဟို TV ကြည့်ရပေါ့နော် TV ရှိတော့ဖိုးချစ်ဆက်မျိုးကိုသွားပြီးကြည့်မိရတာအဲ့ဒါလဲဖိုးချစ်ဆက်ကနေသမီးစိတ်ထဲမှာရိုးစုတွေကနေလို့ပဲသမီးကမြင်လိုက်တယ်မြင်လိုက်တော့အော်ဒါလဲအော်သူလဲရုပ်နာကိုလဲရုပ်နာမည်ဒါရုပ်နာနေပဲရှိတယ်သမီးအဲ့လိုမျိုးဆက်ရှုလိုက်ရပေါ့နော်အဲ့နောက်ပိုင်းမှာနောက်ပိုင်းတစ်ချက်ကြတော့နောက်ရပိုင်းနောက်တစ်ပတ်နှစ်ပတ်လောက်ကြာတော့တခါပါသက်ပြည့်လဲဆိုတော့ဒီတူမလေးကိုသမီးကဟိုသမီးကိုပြန်ပြောလို့သမီးကရိုက်လိုက်တာရိုက်ချိန်မှာသမီးဒေါသတာထွက်သွားဒေါသထွက်လိုက်တဲ့အချိန်မှာပဲအဲ့ထွက်ချင်းပဲသမီးစိတ်ထဲမှာအော်ဒေါသထွက်ပြီဆိုချက်ချင်းသိလိုက်တယ်သိတော့အော်ငါဒေါသထွက်သွားပြီဒေါသတော့အဲ့ဒီဒေါသလေးကအော်ဖြစ်ပြီလို့ရှိရင်မမြဲဘူးငါပြတ်တာပဲသမီးအဲ့ဒေါသကိုလည်းသမီးပြန်ရှုလိုက်တဲ့အချိန်မှာရိုက်နေတဲ့လက်ကတန့်သွားပြီးတော့ချက်ချင်းစိတ်ကဒီဒေါသမရှိတော့ဘူးပေါ့ပျောက်သွားပြီးတော့အသိလေးဝင်လာပြီးတော့အဲ့မှလည်းတခါအဲ့လိုပဲစိတ်ရဲ့အေးချမ်းမှုပေါ့နော်ဖြစ်တယ်အဲ့နောက်ပိုင်းမှာသူကြီးပါဖြစ်လဲဆိုဖြစ်ရင်ဖြစ်မှန်းသိရပေါ့နော်ဒေါသထွက်ရင်ထွက်တွင်းသိရကြားရင်ကြားလိုက်ရင်ကြားတာနဲ့ကြားတာကိုချက်ချင်းစိတ်ကအော်ဒါကြားစိတ်ကြားတယ်ပြီးမမြဲဘူးပြတ်သွားတယ်ပေါ့နော်အဲ့လိုမျိုးလေးသူကြီးစက်တိုက်ဖြစ်တယ်ဒါပေမဲ့အခုနောက်ပိုင်းမှာဘယ်လိုပြန်ဖြစ်သွားလဲဆိုသူကြီးအရှုခံနေရလေတအားကြီးနူးညံ့တယ်လို့ဖြစ်သွားတယ်ဖြစ်တာကိုလည်းသိတယ်ဒါပေမဲ့အငြင်းအရှုခံနေရနူးညံ့တယ်လို့နောက်ပိုင်းအဲ့လိုဖြစ်ပြီးတော့ဆက်ပြီးတော့မမြင်အဲ့လိုမျိုးဆက်မဖြစ်တော့ဘူးပေါ့နော်ဒါပေမဲ့စိတ်ကတော့တော်တော်လေးကိုတော့အိုက်ဒီယာစားပြီးစိတ်တော်တော်လေးအေးချမ်းလေးရှိသွားတယ်ဆရာတော်တော်ဖြစ်တတ်တဲ့အကြောင်းအရာကိုမြင်မယ်ဖြစ်ရင်ဖြစ်မှန်းသိရကြားရင်ကြားမှန်းသိရနေစဉ်ရောတမီးကနေစဉ်ရောပေါ့နော်ဟိုအမြဲတမ်းဟိုတတိလေးနေပေါ့နော်စားရင်စားတဲ့ခါမှာရောသွားတဲ့ခါမှာရောအဲ့လိုအမြဲတမ်းတတိလေးနေဒါပေမဲ့တတိထားတယ်ဆိုရင်လည်းလွတ်တဲ့ခါလည်းလွတ်တော့ပေါ့ဆရာရတဲ့ခါလည်းပြန်မှတ်ပေါ့အဲ့လိုမျိုးလေးရှိတယ်ခုနောက်ပိတ်ဆုံးတွေ့နေရတဲ့အခက်အခဲလေးဟုတ်သမီးစိတ်ထဲမှာထင်တာအတရားကဘလို့ဖြစ်သွားလဲပေါ့နော်အရှုခံကအတားအယိုငိမ့်ဟုတ်နူးညံ့တယ်လို့ဖြစ်သွားလဲဆရာ誒အဲ့ဒါလေးသမီးကသိကျင်တာဟုတ်ပြီအဲ့တော့အမတန်ကောင်းတဲ့အတွေ့အကြုံပါသေချာချာလေးအဲနားထောင်ပြီပါနော်ဟုတ်ကဲ့ရှင်ဟုတ်လားဟုတ်တွေ့တာနဲ့တွေ့တာတွေကဘာလို့တွေ့လာလဲဆိုတော့တတိဝရိယသမာဓိကောင်းလို့တွေ့လာတာနော်ဟုတ်ကဲ့ဆရာတွေ့လာတာ ਨੇ သုံးတတ်တာ ਨੇ ဟိုဆုံးဖြတ်တာ ਨੇ ကနည်းနည်းလေးအချော်နေဟုတ်ကဲ့ဆရာနော်အချော်နေဆိုတော့ကကျတော့ပြန်သုံးတတ်ပြမယ်လေတွေ့တာတွေအခုဆရာမပြောတာအကုန်လုံးတောက်ချောက်ချက်တော့နားပါတယ်ဟာဟိုဘာကိုပဲရှူလာတယ်ခုနကရိုးစုတီတွေ့တယ်ပုတ်ပွားတာတွေလည်းတွေ့တယ်အတုံးခဲတွေလည်းတွေ့တယ်အချောင်းတွေနောင်းတွေလည်းတွေ့တယ်အေးချမ်းသွားတာလည်းတွေ့တယ်ဒါတွေအတွေ့နော်ဒါတွေအတွေ့တယ်နော်အတွေ့အကြုံကိုကျွန်တော်တို့ကရုပ်ကိုတွေ့တာလားနာမ်ကိုတွေ့တာလားသုံးသပ်ရမယ်ဟုတ်ကဲ့ဆရာနော်အဲ့တော့ကိုယ်မှာဖြစ်တဲ့အရာအားလုံးကရုပ်တွေပေါ့ပြန်မဖြစ်တာအဲ့ဒါလားနော်ကိုယ်ဆိုတာရုပ်တွေနဲ့ဖွဲ့စည်းထားတဲ့ရုပ်သဘောတွေရှိတယ်နော်ဟုတ်ကဲ့ဆရာကိုယ်ဆိုတာကခေါင်းခါခြေလက်ဒူးကောင်ငယ်ဒိစသည်ဖြင့်နော်ကလီစာစသည်ဖြင့်အင်္ဂါအစိတ်အပိုင်းတွေနဲ့လည်းဖွဲ့စည်းထားတယ်ဟုတ်ကဲ့အဲ့ဒီအင်္ဂါအစိတ်ပိုင်းဒီမှာရုပ်သဘောတွေရှိတယ်ဟုတ်ကဲ့ဆရာဟုတ်လားအဲ့တော့ဒီရုပ်သဘောတွေဖောက်ပြန်လာတဲ့အတွကြောင့်မလို့နော်ကိုယ်အင်္ဂါအစိတ်ပိုင်းကြီးမှာဝေဒနာဆိုတာဖြစ်လာတယ်ဟုတ်ကဲ့ဆရာနော်
Divinago suicide chilade, the Divuria Tamari Kangona chilada, Tamari crown ladaka, Divinari, a pian shoot you, Tilare, Tiani, Tide, Tiani, Piotare, Puyani, Idore. Okay. No? No? Goma shido, Kanzayado, Kaika with Nari, or Pondrani, Pionito, Tweet. Okay. Tadia de Gajano Paluchitale, Yu Jump Chita. Do a jungle, Yu Jump Chita. ဟုတ်တယ်လားဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ကိုယ်မှာပေါ်တော့ကိုယ်မှာရှိတော့ပေါ်ရပေါ်ရပြီးပြောင်းလဲတည်ပြီးအားလုံးရဲ့အကြောင်းရင်းကရုပ်တဘောတွေအတူဟိုမြောက်များစွာဟိုပြောင်းလဲတည်ပြောင်းလဲနေတယ်ဟုတ်ကဲ့အဲ့တော့ကိုယ်ရုပ်တဘောတွေပြောင်းလဲနေတာဟုတ်စာတွေအရာတည်တယ်စဉ်းစားလို့လည်းတည်တယ်ကိုယ်တွေအရာတည်ဘူးလို့ဟုတ်ကဲ့နော်အဲ့ကိုယ်တွေဆို ยกสิดาบลูตะบอชื่อกูรุตุยมาโหนี่มีกว่าชื่อโอเคนะยกดิอายอีสิเดยุ่ง28บาชื่อเดตะเกยชื่อมา28บาหมอกูเทียนช้าอย่าอยู่ตะคู่ไปชื่อเลยอ่ะโอเคนะตะใจเนี้ยมาอายกูลงป้องสะพั่วซี้นี่เดตลอดแล้วเวมีมีตะมารีกาวเนี่ยใส่เนี่ยตุ่ยไหนเนี่ยยกกูไปกว่าชื่อมาเออเมียซงตุ่ยไหนเนี่ยยกดิอ่ะบาเวปะทวีเตโซ อ่าบ่มาถึงชาวบ่ายอเออดาริสารีมาตั้งแล้วขณะตองปู่เรตบอตูเรตบออีเรตบอมาเรตบอจันเรตบอตบอดิโอเคตบอดิเออคุณน่ะเวทนาอีสุดแล้วนาเรจินเนี่ยสุดแล้วอตงนี่อเคดิสุดแล้วปုံตระดันปုံยีดิมาดีตบอดิရှိတယ်โอเคไอ้เวทนามาปอกินแล้วดีตบอดิရှိတယ်วีนาปูลายแล้วดีตบอดิရှိတယ်บาลุโซดีตบอดิกามูกิริยะเนี่ยตัวยัดดิရှိတယ် ဒီသဘောတွေကိုတတိချာချာတွေ့ရဖို့လိုတယ်ဒီသဘောတွေကိုတွေ့လိုက်တဲ့အခါမှာလည်းဒီသဘောတွေကမမြဲသောသဘောရှိတယ်အဲ့ဒါပထဝီလည်းတွေ့လိုက်ခြင်းမမြဲဒီသဘောလည်းတွေ့ရင်မမြဲဝါရောလည်းတွေ့ရင်မမြဲဟုတ်လားအဲ့တော့ရုပ်သဘောဆိုတဲ့အရှုခံသဘောဝိပဿနာအရှုခံသဘောကိုတွေ့ရမယ်ပြီးတော့သူ့ရဲ့သဘောကတခါတည်းမမြဲတဲ့သဘောရှိပြီသားပါဟုတ်အတုံးကြီးလားသေးလာတာဟုတ် မမြဲတယ်လို့မခေါ်ဘူးအဲ့ဒါကိုချိန်းရှစ်တယ်လို့ခေါ်တယ်နော်အဲ့တော့အခုရှုနေတဲ့နေရာမှာချိန်းဆိုတဲ့သဘောလည်းရှိတယ်ခုနအင်ပါမန့်နက်ဆိုတဲ့သဘောလည်းရှိတယ်မတူဘူးဟုတ်ကဲ့မတူဘူးနော်ချိန်းဆိုတဲ့သဘောကဖီဂါနေနဲ့အင်မေ့ဂျ်နေနဲ့ချိန်းရှစ်တယ်ဟုတ်လားဟိုအင်ပါမန့်နက်သဘောဆိုတဲ့ကအဂူချီအဂူမရှိတဲ့သဘော rising and cessation ဆိုတဲ့ဘောအဂူချီအဂူမရှိအဂူချီမရှိအဂူချီအဂူမရှိဆိုတဲ့ဘောကခုနရုပ်သဘောဆစ်ဆစ်မှာမှရှိတယ်ခုနအတုံးခဲမှာအဂူချီအဂူမရှိမရှိဟုတ်ကဲ့ဆရာအသမီးအဲ့လိုဖြစ်လိုက်တဲ့ခါမှာကြည့်လိုက်တော့အဲ့လိုဟိုမပြောက်သွားတယ်ပေါ့နော်ဟိုကြည့်ဘယ်လိုကအဲ့လိုဟိုပါပေါ့ပစီပရမတ်တော်ရုပ်သဘောအတုံးခဲဖြစ်နေအဲ့အတုံးခဲရုပ်သဘောအတုံးခဲမဟုတ်ဘူးအတုံးခဲမှာရုပ်သဘောရှိတယ
Nada bawa sih. Hala. Okay. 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 Chain chain tu bawa. Jauh aga. Jauh tu bawa environment tu bawa. Okay. Atau engkau tu lah. Tapi okay. Tapi sesuatu apa sih malah. Pure apa no? Alu mizang juga apa kau tuan tu load. Aku dia ni. Aku sebelum jarak. Atau sebelum jarak mana? Atau sebelum jarak. No? Hala. Aku ah. Kena atau engkau tu bawa sih deh. ตัวตัวอยู่ตัวสิเนี่ยว่าตรงเขตตัวเสียชีวิตบาปเลยสิครับตมารีปูกองเลยเอาสิมารีปูกองกูไม่สืบเจ้าตมารีปูกองก็ตมารีปูกองตัวเนี่ยบาปเลยสิปงยี่ดีเปียงเลยนะปูเบียวตุยอะไรอ่ะปงตัวนี้ปูทั่วเลยตรงเขตเนี่ยพาวล์ตระมีกูรีทั่วเลยซาดิเป็นแต่ก็ตมารีจังเทปบอลาตัวไซเฟติลูกคอย โอเคนะเออตรงเขตเลยสิเนี่ยปูตัวเลยสิเนี่ยปูตัวว่าอยู่ตัวผิดเลยตรงเขตอะไรอยู่ที่พบกันแล้วใช่ป่ะล่ะปูตัวผิดเลยปูตัวไปกูไล่จีนตมารีกองเลยอยู่ตัวไปกูจีนปิญญากองเลยบาดูตู้จีนสิตู้จีนตู้สิจะผิดละไอ้เช่นเจ้าเรามาว่าดีดูเปล่าเลยนี่เนี่ยเมียเด็ดตัวบ่อเลยเนี่ยพูดจาบาลาสักทีโอเคอะไรมาชอบขนาดนี้นะที่นี่อะไรมา
จริงๆเนี่ยกูอ่ะดิอตงแค่เป็กกูหน้าตะโบตุ่ยเนี่ยกาวอตงแค่ตะโบเป็กกูอายุไล่ตัวไปแล้วตมาริกาวตัวไปแล้วตมาริกาวน่ะสึกกาปุญญีติโผล่ละได้ไอ้ปุญญีติน่ะก็ไล่ตัวละอ๋อสิดาขันธ์น่ะไม่ถูกกูขันธ์น่ะสรุปว่ากูน่ะอยู่ตะโบมาขันธ์น่ะဖြစ်တယ်ดากูมาชื่อได้ดูกันตริฐานะอัจฉะดิเว้ยเนาะอเมรันจิตันจิตันจิเนี่ยมาปู่ตะโบตีตะโบตูตะโบสรุปว่าดา တကယ်ရှုမှတ်မယ်သဘောဖြစ်တယ်ခုနကပေါ်သဘောတွေကပေါ်တော့ပေါ်တယ်သူ့ကိုရှုမှတ်မှာမဟုတ်ဘူးဟုတ်ကဲ့ဆရာဟုတ်လားတကယ်တကယ်လေးပြေးရှင်းတယ်နောက်တစ်ခုကခုနကကလေးကိုရိုက်လို့ဒေါသဖြစ်တယ်ဟုတ်ကဲ့ဒေါသဖြစ်တာတကယ်အစ်မကတရားရှုရမယ်အရှုသဘောဟုတ်ကဲ့ဆရာတိတ်မှာပေါ်တဲ့ဒေါသသဘောကဒါတကယ်ပရမတ်သဘောဟုတ်ကဲ့ဆရာဒါပေမဲ့အဲ့မှာဒေါသတော်တော်ဖြစ်တာအသားရော
တိဝိညာဏကိလေသာအာရောတာပဲနော်ဟိုကကိုယ်တွေတုံသွားတာလည်းယူပါမယ်ခြေထဲမှာပူလောင်တာလည်းယူပါမယ်ဒါအဲ့ဒီချက်အဲ့ဒီဖြစ်စင်ရတာတရားအထုတ်တဲ့ဖြစ်စင်ဟုတ်ပါဘာကြောင့်လဲဆိုတော့တရားအထုတ်စေဖြစ်စင်လို့ဘာလို့သုံးသပ်လဲဆိုရင်နံပါတ်1အရှုကံမှန်တယ်ဟုတ်ပါတယ်ဟုတ်လားနော်အရှုကံဆိုတာဗါလဲစိတ်မှာပေါ်သောနံတဘောတို့ကရိုက်ရှင်တဲ့သဘောရိုက်လိုက်တဲ့သဘောဒေါသထွက်တဲ့သဘောအေဂျန်နွားတဲ့သဘောအဲ့ဒီဘောတွေပြောင်းလဲသွားတာကိုကြည့်ရင်အဲ့ဒါကဝိပဿနာဖြစ်တယ်။အရှုကံမှန်တယ်။ဒီလက်ထားတယ်။သဘောလည်းပေါက်တယ်။အရှုကံမှန်တယ်။ဒီထားတဲ့သဘောပေါက်တယ်။ဆိုတော့အတုံးခဲကိုကြည့်တဲ့အခါကျတော့တတိထားတဲ့ဆိုတာပဲရတယ်။အရှုကံမမှန်ဘူး။သဘောပေါက်မမှန်ဘူး။ဟုတ်ကဲ့ရှင်။ဟုတ်လားလား။ဆိုတော့တိတ်မခက်ခဲပါဘူး။တိတ်မခက်ခဲဘူး။ဟိုဒီလောက်လဲအလေးချိန်လိုက်ကောင်းလာပြီ။တတိဝိရသမားကြီးလည်းကောင်းလာပြီ။အရှုကံမှန်မှန်မှန်လေးကိုပဲကိုကနည်းနည်းလေးဟုတ်ပါပါနန္ဒလေးတုံ့တက်သွားလိုက်တော့ဟုတ်ကဲ့ဆရာသမီးအဲ့လိုအရှုကံလွဲနေမှသမီးကကြောက်လို့ပေါ့နော်ဆရာတော့အဲ့လိုလေးဖြစ်မှာဆိုလို့ဟုတ်အတုံးအဲ့ဒီကအရှုကံမဟုတ်ဘူးသူကပေါ်တော့နော်ဟုတ်ကဲ့အရှုကံပူသောတူသောတင်းသောအေးသောမှာတော့ကျန်တဲ့သဘောအခုနောက်ပိုင်းဆိုလို့ရှိရင်တော့သမီးအခုရှုတဲ့ခါမှာပူလာတယ်ပေါ့အော်ပူလာရင်ဒါပူတဲ့သဘောလေးပါလားပူတဲ့သဘောလေးပါအော်အေးသွားရင်ဒါအော်ဒါကတော့အေးသွားတယ်ပေါ့ဟုတ်တယ်အေးသွားအဲ့ဒီအချိန်မှာအေးသွားနောက်ပြန်ဆိုအဲ့ဒီအချိန်မှာပူလာနဲ့အေးရနဲ့ဖြစ်လိုက်ကျွန်တော်ပြီးတော့ပေါ့လို့လို့ရွရွပါပေါ့နော်အဲ့လိုမျိုးတွေဖြစ်လာရင်ဩဒါကတော့ဘာရောတက်ကလေးတွန်းကန်လို့ရနေတဲ့တက်ကလေးဟုတ်ကဲ့အဲ့ဒါမှန်နော်အဲ့ဒါမှန်အဲ့လိုမျိုးအဲ့လိုမျိုးလေးခုနကပါအဲ့လိုမျိုးတွေးတက်ပါတယ်နောက်ပြန်ဆိုအခုဆိုပေါ့နော်ဟိုနောက်ပိုင်းဆရာကြီးရဲ့သမီးဟိုဒီ live မှာပေါ့နော်သမီးသေးကိုစွန့်မဝင်ပေမဲ့သမီးနားတယ်တရားနာတော့အဲ့လိုမျိုးလေးကြီးပြီးရောသမီးဟိုဆိုပါပေါ့အဲ့အမလေးကိုမှတ်သားပြီးရောအဲ့လိုမျိုးစူးစိုက်ကလေးနဲ့အာယုံတစ်ခုဟိုအဲ့လိုမျိုးရှူလိုက်တဲ့အခါမှာအခုဘာဖြစ်နောက်ပိတ်ဆုံးဘာဖြစ်လာလဲဆိုတော့ဟိုသွားရင်သွားတဲ့နေရာပေါ့နော်လမ်းရှောက်ရင်ရှောက်တဲ့နေရာစာအော်လမ်းနေလမ်းနေပေါ့နော်လမ်းလာလေးကလမ်းနေတဲ့အချိန်မှာအော်တို့လမ်းနေလမ်းလာကိုအာယုံဆိုက်လိုက်ပြီဆိုလို့ရှိရင်ခြေထောက်မှာတင်းတာတွေတောင်းတာတွေဖြစ်လာတယ်ဆရာအဲ့ဒါသမီးဟုတ်တယ်သမီးကအဲ့တော့တင်းတာတောင်းတာတွေဖြစ်လာတဲ့အခါမှာဒါကသမီးကဟိုတင်းချိန်ကတော့ဟိုတရားစခင်းဝင်တာမဟုတ်တော့အိမ်မှာလုံရင်းသွားရင်ဆိုတော့ဒီလိုမျိုးပဲအသိလေးနဲ့ပေါ့နော်အဲ့လိုမျိုးပဲမှတ်ပြီးတော့အဲ့တော့ရှောက်တဲ့အချိန်မှာဒီအာယုံလေးဆိုက်လိုက်ပြီဆိုတော့လည်းခြေထောက်မှာပူသဘောတင်းသဘောလေးတွေတွေ့လာတယ်ဆရာတွေ့လာတဲ့အခါမှာတမီးဩဒါလေးကပူသဘောတင်းသဘောဒါကကိုရှောက်ဟိုရှောက်ချင်တဲ့ဆဲချောင်းမလို့ရှောက်လိုက်တယ်ပေါ့နော်ရှောက်လိုက်တဲ့အကျိုးကအကြောင်းဖြစ်လာတဲ့ပူသဘောတင်းသဘောလေးဖြစ်လာတယ်ပေါ့နော်တမီးစိတ်ထဲမှာအဲ့လိုမျိုးလေးရှုလိုက်တယ်ရှုပြီးတော့အဲ့ဒါကိုတမီးဆက်ပြီးတော့အသိလေးနဲ့ဩဘယ်လန်းနေလန်းရှောက်တယ်ရှောက်တယ်ပေါ့နော်အဲ့လိုမျိုးဘယ်လန်းနေညာလန်းနေရတယ်အဲ့လိုတဖြည်းဖြည်းစဩဒါရှောက်ရင်ရှောက်တယ်ရှောက်လို့အဲ့လိုမျိုးမှိုင်းနေဒါပေမဲ့အခုနောက်ပိုင်းအပတ်ကလေးကနည်းနည်းတော့အဲ့လိုမျိုးစိတ်လာတယ်ဆရာစိတ်လာတဲ့ခါမှာအခုကြားလိုက်လို့ရှိရင်လည်းတစ်ခုခုကိုကြားလိုက်ဩဒါကြားတဲ့ဩဒါကြားစိတ်ကလေးဖြစ်သွားတယ်ဩပြီးပြောက်သွားတယ်အဲ့လိုမျိုးလေးတွေပေါ့နော်အမှတ်ကလေးတွေနည်းတော့စိတ်လာတယ်စိတ်လာတယ်ပေါ့ဆရာအရင်နဲ့စာရင်ပေါ့နော်ဟုတ်ပြီမှန်လာပြီတော်တော်ကြီးကိုလမ်းတက်လာပြီလေဟုတ်လားဘာလို့ဆိုနော်ခြေထောက်ရှိတယ်ပူသဘောရှိတယ်တွဲပေါ်နေတာပဲဟုတ်တာလားဟုတ်ဆရာအဲ့တော့ပူသဘောကဒါကပရမတ်သဘောဖြစ်တယ်ခြေထောက်ဆိုပညာသဘောဖြစ်တယ်ခြေထောက်ဆိုပုံစံတိုင်းရှိတယ်အတုံးခဲချောင်းမြောင်းရှိတယ်နော်ဒါကတော့ပေါ်နေမှာပဲနော်သို့တော်လည်းပဲသူ့မှာတကယ်ဖြစ်နေတယ်သဘောကတော့ရုပ်သဘောကပုသဘောတူသဘောတင်းသဘောဟုတ်လားနော်ပထမတော့ရောတွေ့နေနောက်တော့သင်ချင်းနေမှာပုသဘောလေးကိုပို့ပြီးတော့အာရုံကျလာမယ်ပုသဘောကကြည့်လိုက်တာလည်းမရှိကြည့်လိုက်တာလည်းမရှိဘူးကြည့်လိုက်ခြေထောက်ကတော့ကြည့်လိုက်တာလည်းမရှိမဖြစ်ဘူးခြေထောက်ကကြည့်တယ်အဲ့လိုမျိုးပြေပြသွားလိမ့်မယ်လေနော်ဟုတ်လားခုနကဒါဆိုရင်ခုနောက်ပိုင်းကဟိုရှုမှတ်မှုတော်တော်လေးပန်းလာတာပြီနော်ပန်းလာပြီဟုတ်ပြန်ပေးကျင်တာကဘာလဲဆိုရင်နောက်ပိုင်းကျရင်နာမည်ကမတတ်နေတော့နော်တော်ပြီပဲတည်စောပဲအော်ရောပဲသိမှတ်တတ်နေတော့အော်ဒါသဘောတကူပဲသဘောတကူပဲဆိုပြီးသဘောပေါက်အောင်ပြောလိုက်တာ
เนาะครับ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 คร
ဟုတ်ပြီဟုတ်ဟုတ်အခုအခုပေါ့နော်အဲ့ပထမတော့အခုဒီအရှုခံနေမတွေ့ခင်ပထမအဦးဆုံးသမီးဆက်စားပြီးပါတွေ့လဲဆိုတော့ဆက်စားအဦးဆုံးအဲ့တရားထိုင်ပြီးတော့တလားတလားလောက်ကြာမှာသမီးအဲ့ခုနကဟိုအဲ့ဒါကြောင့်အလင်းမော်နော်ဆရာအလင်းစတွေ့တာအလင်းကိုရင်စတွေ့တာဒါအဲ့ဒါတမာရီကောင်းနေမိတယ်ပေါ့လေနော်တမာရီကောင်းနေအလင်းစတွေ့တဲ့အခါမှာဘယ်လိုတွေ့လဲဆိုတော့သမီးကအဲ့ဒီကမီးပြတ်တယ်
ဒီမျက်လုံးနေပေါ့เนาะခေါင်းနေရနေပြီးတော့အဲ့ထွက်လာတဲ့အလင်းကလည်းရွှေရောင်ပုံစံမျိုးလိုတော့ထင်တယ်အဲ့လိုပုံစံမျိုးပဲပေါ့เนาะလင်းထိန်နေသမီးစိတ်တွေမှာတအားလန့်သွားတာဘာဖြစ်လဲမသိဘာဖြစ်လဲမသိဘူးဆိုတော့မျက်လုံးပထမမျက်လုံးဖွင့်လိုက်ဖွင့်လိုက်ငါမှားတော့မယ်ဆိုတော့မဖွင့်ဘူးမဖွင့်ဘူးစက်ပြီးအားရုံမှားရီကောင်းနေလက္ခဏာတွေပါเนาะဟုတ်ကဲ့ကျွန်တော်တို့ကတော့ဝိပဿနာဘက
ดาลีนน่ะอ๋อดาลีนน่ะตัวชินดาลีนน่ะงามีไล่ตาไปแล้วมีเนี่ยมีเนี่ยมีเนี่ยเนาะตู้ตู้ตั้งถ่าไล่ป่ะตู้ตั้งถ่าไล่ตู้ตั้วไปแล้วไม่ปัดเนี่ยตู้ก็อะเลเมบาเวบาเวเนี่ยมันไม่ไหวบาเนี่ยถ่าไล่นะถ่าไล่เฉยๆอายุไม่อยู่เนี่ยเป็นตัวเดียวเลย โอเคตะเมียอายุไม่อยู่တော့อ๋อดาลีนน่ะลีนน่ะเนี่ยลีนน่ะเอาด้วยดาลีนอยู่ดาลีนน่ะเนี่ยเป็นผิดไปเป็ดตัวมาเว้ยไม่เมียวะเนาะตะเมียไอ้หลุมမျိုးเสร็จไอ้หลุมเสร็จเราไปเสร็จชูไล่ดิเพชรขาซาတော့ตลอดเลยแล่นน่ะมาตลอดแล่นตัวล่ะตะคามาเลยไอ้หลุมမျိုးโอเคโอเคนี่เราตรงว่าเลยบ่ดาแล่นตัวล่ะอะแล้วแต่แม้ตะมีเสร็จเดิมมาตะคู่ก้าวว่าดาตะเมียไม่แยกไล่ดาตลอดประมาณว่าเสร็จเดิมมาแยกไม่รู้หรอกผิด
ဟုတ်ပြီဟုတ်ပြီဟုတ်ဒါကတမာရီကောင်းတဲ့လက္ခဏာတွေပါနော်လေဒီဇာရာဖရာကြီးဆိုရင်သူ့ရှင်မတည့်စင်မိမှမရှိပါဘူးသူကရေနာစီမီးနဲ့ဒီဇယ်မီးနဲ့ဒီဇယ်လည်းသူများဟိုအဲ့ခေတုံးအဘူပါခေါ်မယ်ဆိုတော့သူတို့ရှင်မှာဟိုရေနာတူးတဲ့သူတို့ဘာလို့စတင်တော်တော်ရှားပါတယ်နော်ဒီဇယ်ရောင်းတဲ့ဓာတ်စီရောင်းတဲ့ရေနာရောင်းတဲ့သူမရှိပါဘူးအဲ့လူတွေရှိကသူကဟိုအဟောင်းနဲ့အမင်းတောင
Piao and Lemshiro, I came up beyond Lemshi. Eramedua Dinazi me, Dinazi does it, is a Mayare Catara, to a partner, you listen. To a link a tiny year. To marry to town, no lane like a year. Now so Eddie Catine, Jemma, Nyajo, Nessio, Alva, Maria Canada, doesn't alone quite why. ဟုတ်စီနော်ဒါလေးတော့ပူတူတာပြောပါတော့နော်အဲ့တော့ဟုတ်စီနော်ဟုတ်နောက်တစ်ခုကြတော့လေဆရာဟိုသမီးအားတော့နာနည်းနည်းပဲကျန်မှာနည်းနည်းပဲကျန်တာအဲ့ဒီစက်တိုက်စက်တိုက်ဖြစ်သွားတာလေးပေါ့နော်နောက်အဲ့ဟာပြီးရောအဲ့လင်းနေမိပြီးနောက်တစ်ခုကြတော့ဘာဖြစ်လဲဆိုတော့သမီးကထိုင်ပြီးရောအဲ့မှာဒီလက်ထိတ်လက်မနှစ်ခုပေါ့နော်ဒီလိုထိပြီးရောသမီးကလှထားတာအူထားထားလိုက်ခါမှာအဲ့ထိရှုမှရှုရင်း
ตะมารีกองล่ะรู้ปုံยิบดีปูล่ะล่ะบาเป้เนาะฮล่ะนาวนาวไปตะโกลงซีซินทัวร์ได้ปုံเลยบ่เนาะอดิณะลงที่เอลุบ่ได้ยောက်ได้ไอ้ที่โหเอลุမျိုးเพียงๆๆๆเอลุမျိုးเอลุမျိုးเลยตีว่ะนาวไปถ้าปฐมผิดได้ဥစ္စာတွေပေါ့เนาะคุณน่ะตะมี้ไอ้တွေ့တာတော့ဒါปฐมဥဆုံးผิดတဲ့နှစ်ခုပေါ့ဆရာအဲ့လိုဟုတ်တယ်ဒါဒီตะมารีกองလို့စစ်ကပုံပေါ်တာတွေကြီးပါပဲเนาะဟုတ်ဆရာเนาะဆရာဘူနာဝါပေါ့လက
ဟုတ်ကျေးဇူးပါဆရာမင်္ဂလာပါဟုတ်ကဲ့ဖြူဖြူခံပြောပါမယ်ကာရာဖြူပါလေဆရာကြီးကျမအရင်ကတော့တစ်ခေါက်တော့ဆရာကြီးနဲ့မေးပြပါတယ်ကျမကဟိုနေ့စဉ်ဟိုတရားထိုင်တဲ့အချိန်တွေကတော့တအားနေပါတယ်အဲ့ဒါကြောင့်လဲဝင်ရောက်ပြီးတော့မဆွေးနွေးပြစ်ခဲ့ပါဘူးဆရာကြီးတရားတွေတော့နေများနာပါတယ်
ဟိုအရင်ကတော့တရားစခန်းတော့ဝင်မှုပါတယ်အများကြီးတော့မဟုတ်ပါဘူးမှတ်ကြိမ်မှာပဲတစ်ချိန်ကတော့ဟိုဥပခင်ကြိတ်တာမှာပါနောက်တစ်ချိန်ကတော့ကျွန်မအောက်ဒုက္ခကိုဝင်မှုပါတယ်ဝင်မှုပြီးနောက်ပိုင်းမှာကတော့ကျွန်မတရားနာတဲ့အလုပ်ပဲအဓိကများပါတယ်အများတော့ဒါပေမဲ့ကျွန်မခုနောက်ပိုင်းမှာတော့ကျွန်မနေ့စဉ်ပြုတဲ့ဟာကတော့ဘာလဲဆိုတော့ကျွန်မတွေးတွေကိုတော့ကျွန်မကတိတယ်သဘောမှာရှိပါတယ
เปลี่ยนพี่တော့ตริฐานနိုင်เนี่ยดอดาถွက်ตาတော့เน้บาเลยป่ะเนาะทีนี้เสียยะไอ้ขณะญาณยောက်ပြောတဲ့ခါကျจม่าအဲ့ဒါလေးကိုဝင်ပြီးတော့ဆွေးနွေးကျင်တာပါจม่าနေ့စဉ်ဟိုလုံနေတဲ့ကိစ္စလေးတွေမှာပေါ့လीအဲ့တော့ဟိုကိုကဒီနေ့မနေ့ဆိုရင်လည်းအဲ့လိုစိတ်ထဲမှာတော်တော်လေးကိုမမကြည်မနှက်ဖြစ်เสียတခုကိုကြုံလိုက်တယ်ပေါ့เนาะကြုံလိုက်တယ်ကြုံလိုက်ပေမဲ့လည်းကြုံမိတဲ့အချိန်မှာจม
blue pin may I know blue pin over eight of Kuchama. Three bido, a pian bido, a dodaga, Majena daga, pidoare, bona dam bido, Jama, say they are pilushin, a piatuama, a pama. Niram, hobo, Jama, say tema, a mena, aloha, mugube, three bit bar, three bit dead reta, oh, they don't majashi like bubo, pidoabarepo. Pidoabaras, Jama, look. ကောင်းမောင်းစဉ်အချိန်မှာလဲလို့တရားနာရေပေါ့နော်အဲ့တော့ဟိုအာယုံတွေကိုတွေးတဲ့အချိန်မှာတခါတည်းကြောက်စိုက်တဲ့စိတ်ကိုကျွန်မတိတယ်ဟိုမစိုက်တဲ့စိတ်ကိုတိတယ်အဲ့တိပေမဲ့ဒါဟာဘာဝေဒနာခန္ဓာဆိုကျွန်မအဲ့ဒါကိုတော့မသိဘူးပေါ့ဒီဟာကိုကျွန်မတွေးတဲ့အချိန်မှာကျွန်မဒါတော့စိုက်တယ်ပေါ့နော်ကျွန်မတခုခုအစားတောက်စားနေနေဟိုကိုအာယုံမြန်မြန်နိုင်ဘူးဆက်ဆက်ပြီးတော့စားတယ်အဲ့ဒ
Patabo, no canzareha, Bores or a love bit to maga. The Eddie Boma, Sabio, Siaipure, Hannes, or Daha, we did not canda. Alumia the bomb you was ma, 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 la, bo, no. Oh, dear, Harley, who hug it, ha. Oh, dear, hello, Hanley, with my ha. Eh, Dow, Ara, sugar canna, belly, no, sugar canna. Okay, ha. Okay, ha. Canna, loop your land, Lubia Golo, you canna, Lucena, a marco. Okay, ha. ขันธ์น่ะဆိုကိုမာပေါ်တာလို့ထင်တယ်လို့အမားလည်းတခုโอเคโอเคဒါကြတော့ขันธ์น่ะဆိုတာစိတ်မာပေါ်တဲ့သဘောကိုမာပေါ်တဲ့သဘောကိုမာပေါ်တဲ့သဘောမှာရှုပ်ထွေးသေးတယ်ဘာဆိုခုနကပုံသဏ္ဍာန်လည်းပေါ်တယ်မမိတ်လည်းပေါ်ရဲ့အရေးကြီးလည်းပေါ်တာသေးတယ်နော်ဟိုပူတော့တိုးတိုးတင်းသဘောတရားလည်းရှိသေးတယ်စိတ်မာပေါ်တာကြတော့ပုံသဏ္ဍာန်မရှိဘူးဟုတ်လားမမိတ်လည်းမရှိဘူးရေးလည်းမရှိ
ဟုတ်ကဲ့ပါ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 ဟု
Pala. Kana matu bene na long dun lumiabu. Okay, baha. Pala. Kanaga twin ide, machina de bogu na lumutumine. Twinago line ide, so in. Matu kana matu. Okay, baha. Pala. Machina de the body of the detail. Machina de the body with the detail. I would say de the body with the detail like Danny.
ไอ้ไม่จีนัดเนี่ยตัวใจเนี่ยตัวนี่อ่ะดูไม่จีทัวร์หรอโอเคป่ะฮะดูไม่จีทัวร์อ่ะดูไม่เสร็จหรอโอเคป่ะโอเคป่ะฮะล่ะคันนาญาณยกไปเสียมาโอเคป่ะโอเคป่ะฮะล่ะเสียมาเสียมาคันนาสุดาตะดีดิชาตะคันตะนายลูกเทนเนี่ยอ่าญาณสุดาเนี่ยแหละบลูอีปอล่ะมันไม่ดีอ่าดาเนี่ยไทม์มาเว้ยสุดะคอนเซ็ปต์แบบนี้เนเนลีดูเลยนะฮะล่ะโอเคป่ะฮะล่ะเออคันนาด้วยป่ะคันนาด้วยอย่างบาละว่ามั้ย ดีทางนะโอเคป่ะฮะฮัลโหลโค้ชก็ตะดีทางแล้วคันนาด้วยมาแล้วกูกูตะดีทางแล้วคันนาด้วยมาเว้ยโอเคป่ะคันนาด้วยเองพี่ๆไม่อยู่เนี่ยหรอล่ะเดลี่กว่าโอ้อ่าดีกว่าเว้ยอตู่เจ้าเนี่ยดีขึ้นล่ะเว้ยแต่มึงตื่นเลยเท่ล่ะโอเคป่ะฮะไอ้จริงจ้ะแล้วมามิวสิกอ่ะดีเย็นกว่ามั้ยตะมารียาล่ะมั้ยโอเคป่ะฮะไอ้ตรงมาเปลี่ยนจิละกูน่ะคันนากูก็จิละกูน่ะหลุมโดไม่ใช่หรอกตะบอดีอ่ะดิจ้องว่าอายเปียงล่
ကျွန်တော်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 
ဟုတ်ကဲ့ပါဟုတ်ကဲ့ပါနီးစနစ်ကအဲ့ဒါလေးတွေပဲပြီးတာဟုတ်ကဲ့နော်အဲ့တော့ဟုတ်ကဲ့ပါခန္ဓာဒီလောက်ကြီးရှားပါတဲ့အရာမှုတော့ဝိသာဆိုဟုတ်ကဲ့ဟာအဲ့ဒါဒီကလေးကလည်းတွေ့နေပြီဟုတ်ကဲ့ပါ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 
ဟုတ်ပြီတော့ကန္နာညာဆိုတော့ကြီးကြီးမားမားအကျန်းကြီးခေါ်နေတာထင်နေသေးတယ်ဟုတ်ဘူးဒီစနစ်တည်းလွယ်တယ်အဲဒီစနစ်မသိရင်တော့တတိလည်းမထတာဘူးကန္နာလည်းမတွေ့ဘူးညာလည်းမရဘူးဟုတ်ကဲ့ပါဟာနော်ဟိုတတိထားမြင်ကိုယ်စိတ်ကတော်တော်လေးကိုဝါဖြစ်ပါတယ်မြင်တာနဲ့မြင်စိတ်ပေါ်မှာတခါလေတွဲပြီးတော့ဝေဖန်တာတွေဆုံးဖြတ်တာတွေတခါလေတွဲပါလားဆရာကြီးအာတူတူပဲတူတူပါပဲဟာဒါလည်းတလုံးသ
no? Okay, but she ya wa ba bi siya. Jesus di ba siya ha da ma. Da ka kana nyan okay. Okay. Okay ba ha. Kana nyan ya ko byo ra gu ma ba song ta do le. Okay. Okay. No. Khe do ma khe bu. Lwe do ma lwe bu. Ma khe bu so ha lou tan lwe de. No. Ma lwe bu so ha ma lou tan ma lwe bu. Ha. Lou tat pu ba. Khe chin lwe chin ji. Lou tat pu pho ba mu di. Okay, ba siya. Then all the other load up with him. Okay, ba siya. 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 Most say so ra dia le ti lai le khai ma ti lai le khai ma wo mishi do ra a sei be na sei dia zai u zai phit ni da hla a lu ti da man ne na naw tu ga do do ji lai ya ba lai mi da da sei so ra ta bian ne na ka ma phit bu tu byo da la man ne tu byo da la man ne da tu a bi da ma ya byo da na sei ko shu lu ya so a tau tan ya byo da hla hla A bit of my yap yoin, but do not say go shulum yaw, piala shulum yaw. Father, does they be the same of your name? Say people are dead, say the kujima, she get witty, witty tattles, witty second alone, not alone to lunchita. Ara, do we two shulum yaw, not the witty polar, not the witty shulum, not the witty polar, say little me drama, a bit of my yap yora. No, say suraga, does they be the same pinny day, the witty be the witty pinny day, a semi pinny day. Daga abidama daga. Don't dance the gaja, say fifty mandi. Say fifty mandi zaguna. Titi momwali, the zebu zi pinny, pimandi, the dura mobu. No, mien zi pin, mien zi pimandi. Mien zi tura bamandi, mien the bolly pinny, mien the bolly. Jar the bolly dinning, jar the bolly. Alla. Don't dama jarra. Alla.
Raga Sapien, Raga Sapien Madi. A bit of another to the origin, Raga Sapien, Chima, Pibi, Pietari, now Tilagin, Mushido. The gay Atoka Maga Pair Hore, the gay a daisy and newsy good Tibu Mahopu. No, two do look at the board of our water, I go see my pinny out, ding, Dolly, Dadotana Atota. Tara Sega a young man under jumbo. The chain net, the piano, are you a nyaji who you need the kelu tiare? Get a bit of my piano, the thing must be bought. Did we genie? Jazzy Pibima means if you are jazzy music, I know that palute can if you are milling and jar jar. Can all mean like a chick, the sagama. Music did let tambong yard up to the jazzy did let tambong yard up to the general depend if you are looking at it. Get a bit of my sense, I suggest, not the thing must be bought. เนาะเออแล้วရှိမြင်နေကြနေစေမြင်စေမြင်ခိုင်းမှာမြင်မြင်သဘောတိကြားကြားသဘောတိဒါကမြင်မြင်သဘောတိကြားကြားသဘောတိမြင်သဘောကြားသဘောတိသူ့အကြောင်းနဲ့သူဖြစ်သူ့အကြောင်းနဲ့သူဖြစ်ငါမဟုတ်ဆိုတာသိရင်ဒါတရားအထုတ်တာပဲဟုတ်လားเนาะအဲ့တော့စိတ်ကိုစိတ်နဲ့ရှုလို့မရဘူးဆိုတာအဘိဓမ္မာစကားအရမှန်တယ်အဘိဓမ္မာစကားအရလဲ စိတ်ဒီလိုဖြစ်တယ်လို့ပဲဟောခဲ့တာဟုတ်လားစိတ်ဒီလိုဖြစ်တယ်ဘုရားဟောခဲ့တာနော်စိတ်ဒီလိုဖြစ်တယ်လို့ခေါ်ခဲ့တာအာထုတ်မှုနေစင်းရရဆိုလို့ရှိရင်နော်ဘုရားတွေ့ခဲ့တဲ့အတွေ့ကိုတွေ့ဖို့မဟုတ်ဘူးဘုရားတွေ့ခဲ့တဲ့အတွေ့ကိုရဖာလို့ဝင်ညင်းနေဖို့လားမဟုတ်ဘူးအဲ့ဒါအဲ့လိုဘုရားတွေ့ခဲ့တဲ့အတွေ့တွေတွေ့တယ်လို့ပြောတယ်လူကကြောင်နေတယ်သူဘုရားတွေ့ခဲ့တ
Loba, Tiaga, Tia Dine, Tazi Piati Guaradigo, Coti del Veto Womatane, Twaju Vidal and Manene, Ara and the Eve, Command the Eve. I live with a lamb upon it, change the one. Obla. No, Martha Dims and Ato Dotai, Atopa, say Pipsimadi, Yo Pipsimadi, Tobish. ตาคณะๆจนเราจုံมีได้สกาลนี้ญีนี่จ๋าได้สกาลนี้เออแต่เสยมีมาได้ผิดอ่ะดิเสยเสกก็นอกเส้นได้ชื่อลงไม่เอาอะสมมีทีวีจี้ได้เฉยมาญีญีบี้มาเมนจ๋าล่ะแล้วดูจําไม่ละญีนั้นเนี่ยจ๋าเนี่ยตะแกงเนี่ยผิดตาล่ะหุเตเนาะเออแล้วอมนันตูร้องเนี่ยอไคตมาสิดิอายิผิดนี่จ๋าไอ้เนี่ยตะโบตะกูเราตีอยู่ดอบีหอบีล่ะอืมตาเนี่ย အများများဆုံးညင်းနေခုံကြရတယ်စာတက်လေးပုံညင်းနေပဲတဲ့မာသတိပ္ပဏာအတုတာစာရင်းညင်းခိုင်းတာမဟုတ်ဘူးလက်ရှိကိုခန္ဓာမှာဖြစ်စေဖြစ်ခိုက်တယ်သဘောပေါက်အောင်ကြည့်တာအဲ့လိုသဘောပေါက်အောင်ကြည့်ရင်သူ့သဘောပေါက်သွားရင်ဘာဖြစ်လဲကိလေသာညင်းတယ်ကျွန်တော်တို့သွားကျင်တာကိလေသာညင်းမှုပဲဟုတ်ပြီလား เนี่ยอะไรติดต่อเราก็แกชาชินิมะลูชีดีล่ะชาๆปกโกดิบ่เมจินดาดีเลยบ่เปล่าจินดาดีเลยเปล่าจ๋าบ่เนี่ยดอทเดนไข่เล่นท่องหน้ามาเลยเสียเอ้ยหอบดอทเดนไข่เล่นท่องหน้ามาดิตุยละบ่ตุยละบ่มาเลยลุดอยู่บ่อยู่ดอทเดนไข่เยอะดอทเดนไข่ไม่ผ่นไปบ่โลบาเด โอเคมาดูโอเคไข่ไม่ผ่นไปบ่โฮสโฮสกับลุเลยโฮสกับคนมาเนี่ยตุ้ยบ่เปียตุ้ยบ่เสียอีดอทเดนไข่ดอทเดนไข่ตุ้ยอ่ะแล้วท่องอ่ะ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 อ่
ก็ไม่ได้หรอกอ่ะนั่นๆไปทําอะไรซะเสียโอ้อสมาปอลาได้ดิยกอชุกันไอ้ดิปูราเอราโตราตะบอเล้ดิโหสึกอ่ะไลท์ไลท์ติโหซะรออ้าทุ่งเนี่ยนี่ไปแล้วเปียงเนี่ยเปียงเนี่ยဖြစ်ไปแล้วบะรู้ပြောอ่ะมั้ยสึกดิสึกแน่นบ่เนาะสึกสึกสึกก็ยกโก ยกยกแกอชุกันโหซ้ํามุลาไปดิรอตะเนี้ยเปียงบอกว่ามั้ยซะบะรู้ပြောอ่ะนางอ่ะยกแกเนี่ยมาเนี่ยอยู่ลาไปรอสึกก็โหสึกก็
ဒါကြီးကိုရုပ်သဘောလေးတွေကိုပြပေးဖို့ဘယ်လိုပြောရမလဲအတိဘယ်လိုပေးနေတယ်လို့မျိုးဟုတ်ပြီဟုတ်ကဲ့ဟုတ်ဟုတ်ဟုတ်ကဲ့ညမတဲ့ဟုတ်ကဲ့ညမသားပေးနေတယ်လို့မျိုးစိတ်ကဖြစ်လာပါတယ်အဲ့ဒီလိုဖြစ်လာတဲ့အခါမှာဟိုပထမအတိဘောနော်အဲ့လိုဖြစ်လာတဲ့အခါမှာရုပ်အရှုခံကိုတည်တယ်ပထမအတိနဲ့စိတ်ကိုတည်တယ်ဒုတိယအတိနှစ်ခုဟာတသက်စီလို့မျိုးဖြစ်လာပါတယ် ใช่ป่ะล่ะเสียจ้าเลยจ้าเลยตะโบเล่ปอดตะโบเล่ฮะฮะเอ้ยอติณคุก็ไอ้อติณคุอ่ะผิดๆโกแท้หนีไปแล้วนอกแต่อติอติอติกะเลนี่แท้ผิดล่ะบาเลยไอ้นอกบายหมูกูอ้าท้องหมูบามาไม่ရှိတော့เบเนตรุอัจฉินๆอလုံးๆนี่แหละยุบเยสยุบยุบเนี่ยเสยยี่ปอไล่เปี่ยวไล่ไอ้เปี่ยวไล่ ဘောလေးတွေကိုတင်းတင်းကနေပြီးတော့ဟိုသူ့လိုလျောက်ပဲပေါ်ပါပြီးအေးတန်းတင်းငယ်ပြီးတော့ကြီးတင်လာပြီးတော့နောက်ဆုံးတနအိကွဲပေါ့နော်တနအိကွဲနှစ်နှစ်လောက်နေပါရှိရတယ်မှာနောက်ဆုံးအချိန်လေးမှာ nothing is permanent ဆိုတဲ့အတွေးအာရုံလေးတစ်ခုကိုစိတ်ကတိလိုက်တာကိုတိလိုက်ပါတယ်ဆရာအဲ့ဟာဟိုဘယ်လိုပြောရမလဲကျွန်မဟို တွေးရမှန်ကျွန်မတွေးရတယ်ထိုင်တာအဲ့လိုတိတာမှန်မှာတလားလို့ဟိုကနမတေးကျွန်တော်ပါဟုတ်ကဲ့ပါရှေ့ရရုပ်ကိုမနေ့ကလေးဒီစကားပြောဖြစ်ပါတယ်နော်ရှေ့ရရှေ့ရအရှုခံတကူပေါ့ဥမာကိုနာသီဝပိုက်ကောင်းဒါမှမဟုတ်ထုံးနာကျင်တာကြိုက်တာတကူပေါ့လေရှိတယ်ဒီမှာလေးဒီမှာလေးရုပ်ရှိမှန်းတည်တယ်ဒါဟုတ်ပဲကြည့်တယ်ဒါပေမဲ့ရုပ်ကမပေါ်လာဘူးနော်ဟုတ်ကဲ့ဟုတ်ကဲ့မပေါ်
ma yu po wa me lu pong di ho tui cha pao tui ya ma lu ma su lu tui jima la tui ma ho ba lu ma tui le su ka ta ra yoga ma tin sha ka la phin me mi mi sait ga lo ji ni ra tui jin ni ra ta ma ri mi shi da ho ya jin pyo wa na na so a lu su lu chin shi ma shi shi do le be ko ma tui yu go da me ko ga tadi tha yin ta yin ne tadi kaung la de ka cha ra ko sait li ya to to ti ni le de bo to tui le me da le shi lu ya okay Okay. ดีๆๆลงมาโอเคโอเคดีๆๆก้าวเนี่ยมาเนี่ยนะเออแม่มาแล้วโอเคดีๆๆก้าวเนี่ยมาเนี่ยมาเนี่ยไอ้เฉยมาคุณน่ะเวบานาต้องตัดได้ไม่แท้เว้ยเนี่ยบาลงอะไรสุตลุนักคู่ลงกูตีกาญาเลยตีไปโอเคจม้าไอ้ไตมาแล้วไอ้ไตลงได้สรแล้วไอ้ไตนี่ผิดนี่ว่าเลยสิเอ้ยก้าวเนี่ยดิเออตีกาญาเลยตีไปตุบะตุพอไล่เปี่ยวไล่ผิดๆบลูไว้ผิดๆบ่เนาะตุลุตุลงเนี่ยตุลุตุลงเนี่ย ดีเป็นนี่โอเคเป็นรู้สิรู้สิรู้สิคุณน่ะก็ตุบะตุไม่เหนียดได้บ่รู้แหละกูสิมาญาติมาเทนชาล่ะนี่มาเป็นนี่เอาล่ะเอาไปเลยโอเคดีโลเวลิจิมาโลเวลิจิมาโอเคดีญาติมาดีญาติมาชุติมาตุยတော့อูเปี่ยวตัวได้ส่วนเลยเตซาไม่อยู่สึกกูเปลี่ยนช่อกูอ่ะอยู่ตะชาตะคู่พอราเปลี่ยนชุดาโมกูสึกกูเปลี่ยนชุดีอ่ะอย่าอเมชุบ่ยานะโอเคๆๆๆมาก้าวมาดีไดเมสเซจชุ โอเคโอเคเจสิเต็มมาเลยเสียโอเคๆๆแล้วทีนี้ပြောတာလေးလဲတော်တော်များများတော့ဒီပြေစုံပါပြီအဲ့တော့ဒီမှာဤတော်ဆန်းဆန်းတွေ့ရေကျွန်တော်တို့မိတ်ဆွေတွေကိုเนาะဒီကန္တာညာအောင်နဲ့ပတ်သက်လို့ဟိုအာပေစကားတိုက်တွန်းစကားလေးပြောကြပြီပါเนาะဟုတ်လားမိမိတွေ့ကြုံပြီးတော့ပါဟောစတဲ့ပြပါเนาะပြီးတတ်လीပါဟုတ်လားเนาะမိတ်ဆွေတွေကိုပြောကြပြီပါโอเคပါဆရာညော เสียติญจาปัตตาไปได้ริยอพี่รอจมารุโหเล็ดตุยอาทุขึ้นได้เนี่ยปัตตะพี่รอตะดีกก็တော့ตะแก้โหขันธาตุ้ยพูตั่วก็တော့ဒီยุทธบอริโหตะบาวะลักษณะริเมียงตุ้ยพูတော့ดาอยังโหเยี้จี้บาเลยเสียพระธรรมก็โหจ้องจะใส่พี่รอสะพี่รอวิริยะใส่จ้องจะใส่พี่รอตะติทาพี่รอชุอ่ะชุจะยาบาเลยสะพี่รอชุกาซามาတော့
โอ้จมารุสะเบงซีเนี่ยขาจาลุสิอาลีแท้ไปแล้วดีเนี่ยอะตะลุမျိုးပဲပေါ့စပြီးအားထုတ်တိုင်းအားထုတ်တိုင်းမှာအခုအချိန်ကျမတို့မှာအားထုတ်တဲ့အလေ့အကျင့်တွေရှိတယ်ဆိုရင်တော့ပထမဦးဆုံးစပြီးအားထုတ်တယ်ဆိုတာနဲ့အဲ့လိုចောင်းចားဆိုင်မှုကလေးနဲ့ကျမတို့တတိတမာတိတတိဝိရိယလေးထဲပြီးတော့အားထုတ်လိုက်တဲ့အခါမှာကျမတို့ကိုရှုတဲ့ရှုမှတ်မှုတွေပေါ်မှာပဲဒီကိုယ့်ရဲ့လေးလာထားတဲ့ဒီကြည
me. Diloma lavi so in tomorrow. Canao, dream after bar. Canama driven at all, we better now. Bluma, a pin I musaro. Tomorrow, Siaga, tomorrow, a palmetago, a tangin caga, shindata, lepare. A lotion darrow, let to my own mamma, she did tomorrow to mammy, so the alumale. They all see the elsie dang a go long nale, and if you let to my own chivare. You don't kuna, be already. But 3 days or above, while your dutchy live by at the board of our worry, should they come, my lady? Did dutchy live by at the board of our worry, my dutchy the bargain, see, my she did. Oh, buying lacanari, live tomorrow. Dream at these are about it. Again, with the deed, the maddy, gong lab, you video, Ari gong lab, you solution, blue man, you know me about was a two the power, the artuga, she go, she knew about it. Tomorrow, she might be the power, the hour, show me, so they. The DDIA, Widia Ali, the Maria, Tilavi, say did again, Sinja Labi Bono, tomorrow who without any of your meso, now sit down without the Tilabi, a two the Pito, tomorrow deep. Sit down without the Tilabi, Scosima, the Chado, the Gilidarim, who went over, and you are not the Ari Gilavi surrounded by Nete Mabe. Tomorrow can you got the Madi Guyado about it, Talis Yashin Yata Ubare, or Ari can you got the Madi Akaima. Tomorrow, the Yodi at the Power Diari Poma. Tomorrow, Mango, tomorrow, near Dreadabari. A lot of Dewara Kazalu Shilushini. Deboma, tomorrow, Susai Bidomasia, and Yeran Bioni at the Martinga Passre. Susan Muglio, Tebidoma, Shuma Jame, so in Timanera, the Board of Power today. The Tamanyala Canary, which tomorrow these about Dreaming Mapi Barret, Tomorrowsia, Sulude, Canania, Yopi Barret. Tomorrow, see, I'm near Shin Yabo Dani, and yes, I'll be a hojatare. The we better than I shoot me a simman lady about it. Tilumio Schumann, I would a Rajamara, did the deep and Lanyang Mama, she am at about it. Did the deep and Liba Lanyang Mama Hode, the child of or not, Jinikim Matiponi, Jamari, Pay, Jow, Pay, Ayao, Mamma, I bene. See, I think that I did principal at Paul Mabe. Tomorrow, I think I could utilize it. Tomorrow, Shuma Gajame, so ye could you mad my own machine, Jarry. Tomorrow, the mammy sweep ya, ah, loasu, she. Tomorrow, the girl, we better not Lanjambo, Yau Jama, Tibari, Yawley, Yawney, Javi Tibari. Celebirole, tomorrow, who Sasha Mela, Masia Yani Broma. People are ready, Yanzini Boma, my chick and the Bawala Canary, Canary, maybe they know by ma. People are in Yanzini Boma, Levy. Say, yeah, tomorrow celebrate Lanjum, baby, body. Tomorrow solution, say, you go back to me, I'm going to celebrate Josa Atuni, that's about it. And tomorrow, yeah, to me, that mommy, senior, alo. Dinisa, Doctor Udilwe, and you jab that I be that time. Horamia Sabia, Hoja get it, Mahatri, Tana, Lanjum, board, I may. Tomorrow, Titare, Budu Dari. Dream and Yaji Shijare, those only atomies in Galama, Mimido Titare, Budu Dari, Guropi, that I'm done gone on Yale, atoms in Galama, of it, Matakatamas, when you were only Babuare, Ari Budu Dali, Sari, Titara Lidi, I am a beauty of any, don't thus in your mood, in English. Name or not, the people are the Boreari Bomave, Iosai Shuma Bido, Botitare Sali, the Canatabido, Shuma Chiapi, tomorrow Nyanzi, Sensi, Yashi, Miss Rao, to my young Gibari, and I'll let Talamido, my dad don't you marry, she. Okay, va. Good night, go on. Okay, say I come here. Inesia ye, Gonzalia, Canania, Yazura, Ballet, so we are Migoli and Namaro. Ya. ตัตตะเตยาสรณีโอสักขึ้นมาตัตตะเตยาสรณีอ่ะพอดีๆတော့မဟုတ်ပါဘူးတဲ့ตัตตะเตยาရဲ့နောက်မှာဆရာကြီးအများကြီးပါပဲနောက်မှာဆရာကြီးရဲ့ဒီဗီဒီယိုလေးကိုပြန်နားထောင်ရင်အင်တန်လေးနဲ့တက်ตัตตะเตยาရဲ့နောက်ကအင်တန်များပြသောဖျားဘုံမှာယုံကြည်ခြင်းတရားဘုံမှာတန်ခေါမှာယုံကြည်ခြင်းဆိုတော့ပေါ်ပါပါသေးတယ်အဲ့ဒါလေးနဲ့လာတော့ဇာတော့ตัตตะเตยาရဲ့ technician
เออบาปิโลดะดีอ่อนนี่เนี่ยยังกองมาเนี่ยเราดิตรีธรรมะมิมิยะอชุกันลีบ่มาตรีธรรมะวริยะลีใส่มั้ยอชุกันลีดิตุ้ยบิสุยงเราดิตรีธรรมะวริยะลีใส่นี่มั้ยถ้าลีบ่มามะมะตัดตาลีตะบอรามันๆลีอัธุนี่มั้ยสุยงตีจีมูสุเรสนะมาอีสอสันๆตุ้ยเปียวตัวเด ချက်ချင်းချက်ချင်းပေါ့မှာခဏိကတမာတိခဏိကခဏိကခဏိကပေါ့များဆိုတော့တည်ခြင်းမူလေးမျိုးရလာရင်ဆိုင်ချောင်းလန်ခိုင်းနဲ့ခန္ဓာညာရောက်ဆိုတဲ့ဉာဏ်စကန်းလေးကိုကျွန်တော်တို့ဓမ္မမိတ်ဆွေတွေအားလုံးရှားကြဖို့အတွက်ဆရာကြီးအတတိကြပါဝရိယဆိုင်ဒီအောင်နီဆိုပြီးတော့ကျွန်တော်တို့ပြောတဲ့အတွက်ပါဠိလေးသွားမြင်လိုက်တော့ဆိုရင်ကျွန်တော်အမြင်လေးသက်သက်ပါခင်ဗျာ ဣသာဆိုတာလေးကိုပြီးအဝရိယဆိုင်ဆိုတာလေးကိုပြောတယ်ဣသာဆိုတာလေးပြောပြီးတော့တီကြီးအောင်နေဣသာလေးကအင်္ဒြေရှေ့ရ၄ပါးလေးပါပဲအင်္ဒြေ၄ပါးလေးပါပဲအဲ့ကမှတီကြီးအောင်နေတာကတော့ကျွန်တော်တို့ဇာကြီးကျွန်တော်တို့ဘေးကျင်တာကတမာတိလို့ကျွန်တော်ကိုယ့်အကိုတယောက်တည်းသုံးသပ်မှုဖြစ်ပါတယ်အဲ့ဒါတရားရှိရမယ်နောက်ကဝရိယလေးလိုက်ရမယ်ဒီလေးထင်းချောင်းမှုမလွတ်တန်းထားခြင်းအပြင်တီကြီးလာမယ် ဒီလာတဲ့တမာတိစကံရောက်လာရင်ကျွန်တော်တို့ဒီအားလုံးဉာဏ်စကံလေးတွေကိုရောက်လာမယ်ဆိုတဲ့ဆရာကြီးရဲ့အမတာမအဖို့ထိုက်တန်သောအတိလေးကိုကျွန်တော်တို့ဓမ္မမိတ်ဆွေတွေကိုသင်ပေးတယ်လို့ကျွန်တော်ဒီလိုလေးပဲနှလုံးသွင်းမိပါတယ်အဲ့လိုတီကြီးအောင်နေတာလေးကအကောင်းလာရင်ကျွန်တော်တို့ပညာစကံတွေကိုရောက်ကြမှာပါပညာစကံအတိတိလေဒီတဲ့ကရောကြီးတွေကျွန်တော်တို့ရဲ့ဓမ္မမောင်နှမတွေအားလုံးတွေရောက်နေကြပြီလို
Ale, Tushabi, Digilin, Lara, Diale. We bring, we hold the Mayo, Giboma, Emmetama, Turujaja, Emmetan, Jesutensia, Combi, Emmetama, Lisa, Ajasia, Comare. Tua, ye, Genoro, eh? Oh, Natal, Nasetacune, Septemala, Ronea, Genoruri, Chiani, we hold the body, Geno, Diari Tiny. ไอ้ยะရှင်တန်ဝင်လာပြီးတော့ဘယ်လိုလေးရှိပါဘယ်လိုလေးထားပါအရှင်နေတော့ Genoru, Emadan, Izu, Gima, Labido, Emadamale, General Rupawadi, Nitavarezia. Bellunita Garon, so yensia, eh, Noru, Mapiopiata, General Mitazu, Riburanguality, General Judy. Aye, Yamu Alma, Babi, the Ali Schumer, and General Judy, General Mitazu, no wind and it. General Nepada de Conde Buesa Alon Tee. ကျွန်တော်ရဲ့ပတ်သက်ဒီအကုန်လုံးတည်တယ်ကျွန်တော်ဘယ်လိုရွေးသွားလဲဆိုတဲ့ရွေးလေးဟာသောဝံရောဆရာမိတ်ကနဲ့ရွေးရပါတယ်ကျွန်တော်တို့တွေကဒီဓမ္မမိတ်ဆွေအားလုံးလေအခုတော့ဟောပေါ်ပါပါတက်တက်တာတာလေးရွေးလာတဲ့အရှင်ဒီလေးကိုစိတ်ကလေးတွေကိုတည်လာတဲ့အရှင်ဒီလေးရှိပါတယ်အဲ့တော့ကျွန်တော်တို့ဒီယောဂီတွေအားလုံးကလည်းဒီနေ့လျှောက်သွားတဲ့ယောဂီတွေဆိုလို့ရှိရင်လေဒေါတင်တင်ခိုင်တို့
ရှုနေရလေးတွေဒါလေးတွေဆိုလို့ချင်းလေဆရာကြီးရဲ့သင်ကြားပြတာမှုအောင်မှာယောဂီတန်ယောဂီတန်ကိုကျွန်တော်တို့စကားပြန်ပြောရလို့ချင်းယောဂီတန်ယောဂီတန်အားလုံးကိုလည်းကျွန်တော်ဒီနေရာနေပြီးတော့ရှုသေးစွာအဲ့နှုတ်ဆက်ရနေပြီးကျွန်တော်တို့ဆရာကြီးတာတိုင်းဥတည်လွင်ကိုကျွန်တော်ဒီနေရာနေဒုတိယချင်းအားလုံးကနေပြီးတော့ เจซูตินซาเนี่ยเลสเซเบียเทมมาโมยิရှင်โกอุชากรอบาเลยเสียอีกครับตารุตารุตารุอารมณ์เนี่ยอุปตันทรงผิดแต่ขันธาญาณยะโกละเว่ไปมั้ยยันได้ครับครับโอเคครับเสียอีกครับเสียอีกไปได้สุเนี่ยไปครับมาอีดอซันซันฤเมตตาผู้อเมวิจินสีซันเดียวสร้างไปไปบ่ไม่ครับโอเคครับ အခုလိုတပြည့်ရွေးပြီးဟောမှရှိကြတဲ့ဓမ္မမိတ်ဆွေတွေအားလုံးကိုတန်မြာဆုံးဝန်ကနေလွမြရာလမ်းကြောင်းဖြစ်တဲ့ဝိပဿနာကြည်စင်တွေကိုရုပ်တဘောနံတဘောနဲ့ခန္ဓာညာရောက်တဲ့ဒီစီစီဘုတ်အတွက်စေတနာမေတ္တာပြည့်နေစိတ်ဆီရှိနေအသေးစိတ်တင် जा
pocha hobby up here. A pity my drasia either dealing a little bit or the weather long are you these are Uchabare, Grovare, the near good to be or we better not to worry. Udo Dianyane. Say you hope your new darario, a gentleman swinging jarry, the mother kiss our good to meow wood bear or rope, and now we jab at me. อัลโลเจนี่ยะคูปิปิตะเหมญะญะบากะโกอีบาเสียญูตะหาเนกูมาสอดเจกูซอกนะกะอะยินสาอยู่ชีตะเหมญะลงซงบงตงเสร็จติผิดผิดตะเหมญะวินียะรูยาจะบาซีปิงาเวดียาทรีนา โอซิโดกุโดเมียเมียเมียยูโรมูจาบากงโลตาดูตาดูตาดูกุโดเมียเมียเมียยูโรมูจาบากงโลตาดู Tadu, Tadu, Kudu, Nya, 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 Romu Jabba Golo, Tadu, Tadu, Tadu. The mummy say, Bow, who say, if you had a match and that be the middle at only, but now we have seen in Yavazi. ดอเดนเดนไกดอเดนเดนไกกันจะเราตะคู่เราเรียกเควสลงไปได้โอ้ดอเดนเดนเชนีนี้ไปเลยชื่อเองเราวีบรีวีโฮมมาธรรมแชร์ริงนี้ลงไปโหเราเรียกเควสลงไปได้ครับอ่ะไม่รู้ลงอ่ะไม่แน่เลยโหจมมาเลยโหโอเคไม่รู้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 
Oh, good night, Vasim. Yeah, I did it.